Tomorrow มันได้รู้ว่าเสด็จไปถึงกหานี่เองอากุโดเซย์สันนบาวิดาวาวิชินที่กันเนี่ยไอเซย์เซชิบาลีโอปูโซบาเม่แต่บ้านไม่สวยมีอาจจะมาเนี่ยพี่โอโบไม่ตัววาเลยแต่บ้านไม่สวยรู้เย่สวยสิอายเย่เบเบเชมาสามเณรน่ะลุชีวะเลยสามเณรน่ะลุมาอากุโดเซย์สันนบาเย่ลมุเซย์สิบาสุนีลมุเซย์สิบาเย่ลงเลยสิลงบ่เนาะอะไรที่เดลี่ยีทับีบ้าเอ็มมาบ่ยีทับีเนาะดอดมุเซย์มาตบ้ามาเลยดอดมุเซย์นบาเย่กว่ามาเจเมลีบ่เนาะยีทับีบ้าเมปีอาตาสวาลียีบีทับวันเนปีโซมอมุเซย์นบ้ามาเลยดีได้มาเว่มอมุเซย์นบ้าเลยยีทับีบ้าเนาะไอ้สุมาไม่เสียมีอาปูโซเลยค่ะยังสิจะมาตะคาร์เลยเปลี่ยนมีโอแตมมีโอมีมาวันเนาะแต่ว่าไม่เสียมีอาดีได้มาเว่ไอ้เซย์เซชิบ้าเลยไอ้เสียเสียไปเอ็กวันเนี่ยเตะเด็กเบบเช่นมาสามเณรลุมาผู้ชอบปีท้าวเอี้ยนี่ยี่เก็บปีท้าวเนาะกามาตัวบนอาศัยนั่นเสียเลวาอุเลดีใจมาเวมหากุโดเสียการเนี่ยมหาวิเวเสียมหากริยาเสียเสบ้าสิโอ้ลงเลยเสลงสิเนาะยี่ท้าวไปว่าเช่นไอ้มาเยี่ยเก็บไปบ้านเนาะไอ้ส่วนมาไม่สรุปว่ากูไอ้มาเปลี่ยนผู้ชอบเรื่องขาเลยเนี่ยสิเรมาลงเลยมีประโยชน์ขาเลยโอ้ลุ่มไม่มีตัวมาวะเนาะสุดท้ายยาด่าลุจเจ็บผมรู้ว่าอุตมะไม่ใช่เนี่ยแต่บ่เป่าตัวเองแต่ขาเร่ลุ่มไม่มีตัวมาวะเนาะทีนี้อายเสียเสียบาไม่ได้เข็นจะมาโรอากูโดเสียสันบาลีโอเปียมีโรสาเจตินี่เนี่ยเปียนุ่ยเบบามีเช่นตุรุบุโซบามีเนาะแต่ว่าไม่ใช่เนี่ยลาเวมูปะเทมะอาติคาวิกาเสตีอินยาตมันเสตเตสเซตงมาตัปปากุตละตาธารณะเสตเตยเลวาโลภะทิฏฐิณปาปาสโกวาโดเสตเตยโตนิชิอิโลเวมุดุติยาอะติงคาวิกาสิทธิอิญญาตมันเสตเตย73บาตัปปากุตละตาธารณะเสตเตย4บาโลภะมานะ2บาปาส16บาโรเสตเตย2ရှင်อิโลเวมุตัตติยาอะติงคาวิกาสิทธิปิติจินโตอิญญาตมันเสตเตย12บาตัปปากุตละตาธารณะเสตเตย4บาโลภะทิฏฐิ2บาปาส18บาโดเสตเตย2ရှင်อิโลเวมุสรุฏฐะอะติงคาวิกาสิทธิปิติจินโตอิญญาตมันเสตเตย12บาตัปปากุตละตาธารณะเสตเตย4บาโลภะมานะ2บาปาส18บาโดเสตเตย2ရှင်อิตาติงคาริกาเสดีปูโซบาเมโลเวมุปฐมตาติงคาริกาเสดีอิญญาตมันเสตเตย73บาตัปปากุตละตาธารณะเสตเตย4บาโลภะทิฏฐิ2บาทีนาเมตตา2บาปาส17บาโดเสตเตย2ရှင်อิโลเวมุดุติยาตาติงคาวิกาสิทธิอิญญาตมันเสตเตย73บาตัปปากุตละตาธารณะเสตเตย4บาโลภะมานะ2บาทีนาเมตตา2บาปาส21บาโดเสตเตย2ရှင်อิโลเวมุตัตติยาตาติงคาวิกาสิทธิปิติจินโตอิญญาตมันเสตเตย12บาตัปปากุตละตาธารณะเสตเตย4บาโลภะทิฏฐิ2บาทีนาเมตตา2บา
ปาวนะเซวาโรเสตเตโตเนเชอิลောกะมูสรุฏฐะตะติคาวิกาเสฏฐิปิติจินโนอิญญาตมันเสตเตเต12ปาตัปปากุตละตาดารณะเสตเต4ปาโลภมานะ2ปาทีนาเมยดา2ปาปาว20ปาโสเสตเตโตเนเชอิသောဓမုစိတ်နှစ်ပါးကိုပူဇော်ပါမယ်ရှင်။သောဓမုအသင်္ခာရိကစိတ်တိပီတိကျင်သောအညာတမန်စေတသိက်ဆက်နှစ်ပါးတပ္ပာကုတလသာဒါရဏစေတသိက်လေးပါးဒေါသဧတာမစ္စရိယာကုကုစာဒေါစတုစေတသိက်လေးပါးပေါင်း၂၀ပါးသောစေတသိက်တို့နှင့်ရှင်ဤတစ်ခေါက်ပြန်ပူဇော်ပါမယ်ရှင်ဒေါသမူအသင်္ခာရိကစိတ်ဤပီတိကျင်သောအညာတမန်စေတသိက်၁၂ပါးတပ္ပာကုတလသာဒါရဏစေတသိက်၄ပါးဒေါသဧတာမစ္စရိယာကုကုစာဒေါစတုစေတသိက်၄ပါးပေါင်းနေဆဲပါတော့စေတသိက်တို့နှင့်ရှင်ဤတာသင်္ခာရိကသွားပါမယ်ဒေါသမူတာသင်္ခာရိကစိတ်တိပီတိကျင်သောအညာတမန်စေတသိက်၁၂ပါးတပ္ပာကုတလသာဒါရဏစေတသိက်၄ပါးဒေါသဧတာမစ္စရိယာကုကုစာဒေါစတုစေတသိက်၄ပါးทีนาเมยดา2ปาปาว22ปาก็เสตตะไตโตนิศีมอมุน2ปาก็ปูโซบาเมวิสีกฤษาตันตะยุสิทธิ์2ปาทีวีอีปอกขาปิติสันดาจินโนอัญญะตมันเสตตะไต10ปาตัปปากุตละตาดารณะเสตตะไต4ปาวิสีกฤษาเสตเตตะบาปาว15บาก็เสตเตตโตเนศีดิเบ็ดชั้นอ่ะเสตเตตบาเนาะดิเบ็ดก็เสตบาตะคอกเปลี่ยนปูโซบามั้ยရှင်วิสีกฤษาตันตะยุสิทธิ์ตะบาดิอดีมอกขาปิติสันดาจินโตอิญญะตมันเสตเตต10บาตัปปากุตละตาดารณะเสตเตต4บาวิสีกฤษาเสตเตต1บาปาว15บาก็เสตเตตโตนิศีอุทิสะตันตโยสิทธิ์1บาทีปิติสันดาจินโตอิญญะตมันเสตเตต17บาตัปปากุตละตาดารณะเสตเตต4บาပေါင်း၅ပါးသောစေတသိက်တို့နှင့်ရှင်ဤအခုတို့စိတ်ဆက်နှစ်ပါးပြီးသွားပါပြီเนาะဓမ္မမိတ်ဆွေများဒီနားလေးမှာမြင်လေးတားထားပြီးပါပြီเนาะပြီးရင်ဒီမှာသောဘနာစေတသိက်25ပါးလေးကိုချက်ချေခတ်ပြီးပါအာရိစိတ်78ပါးကိုပူဇော်ပါမယ်အာရိစိတ်78ပါးဆိုလို့ရှိရင်အညာတမန်စေတသိက်73ပါးပေါင်းထဲမှာပဲရှင်ပါတယ်သူဒီအာကုသိုလ်စိတ်14ပါးနဲ့လည်းမရှင်ပါဘူး။သောဘနာစေတသိက်25ပါးနဲ့လည်းမရှင်ပါဘူးရှင်။ဒါကြောင့်မလို့ဒီအွက်လေးမှလည်းချက်ချက်လေးကတ်ထားပေးပါခဲတံလေးနဲ့။အာကုသိုလ်စေတသိက်14ပါးအွက်လေးမှလည်းခဲတံလေးနဲ့ချက်ချက်လေးကတ်ပေးထားပါ။တခါတည်းကြည့်လိုက်တာနဲ့ဇာတ်လေးကိုကြည့်လိုက်တာနဲ့ဒီပေါင်လေးမှပဲကျွန်တော်တို့ကြည့်ရမယ်၊ကျက်ရမယ်ဆိုတာသိသွားအောင်ပါ။အာရိစိတ်78ပါးရဲ့ဒီအွက်မှလည်းတက်တက်လေးမြင်တာပဲလို့ပါနော်။အိုက်စိတ်78ပါးကိုကျမရင်ပူဇော်ပေးပါမယ်။တွေပြင်ဆဝိညာဉ်စိတ်10ပါးသည်တပ္ပစိတ်တသာဒါရဏစေတသိက်9ပါးနှင့်ရှင်ဤ။အတူတူပူဇော်ပါမယ်ရှင်။တွေပြင်ဆဝိညာဉ်စိတ်10ပါးသည်စိတ်ဆိုတာလေးဒီနားလေးပါထည့်ပါမယ်နော်ကျမတို့စိတ်ဆိုတာလေးသိအောင်လို့ပါ။တွေပြင်ဆဝိညာဉ်စိတ်10ပါးသည်တပ္ပစိတ်တသာဒါရဏစေတသိက်ခုနှစ်ပါးနှင့်ရှင်ဤတူတူပူဇော်ပါမယ်ရှင်တွေပြင်ဆဝိညာဉ်စိတ်10ပါးသည်တ
Dapa Seita Tadarena Sebede Konepani Shin Yi. Now, the color of the washing. Waiting so when you say, say, Bobby. Dapa Seita Tadarena Sebede Konepani Shin Yi. In Yama, say, clearly, tell you of the washing. No. Bomanapa Tandirena Sek the Bobby.บอกจิไลบาร์เองจมารู้จินาเลโอวิริยะสันดานับป้าจิมาเร่นับป้าจินอ๋ออินยาดแม่เสด็จสตูมาเรียนนับป้าโนไลดอเสด็จบ้าอินยาดแม่เสด็จสตูบ้านเอชิมาเร่นอ๋อถ้าเขาปุโสไปว่าเมตอมนัตตาตันดีระนาเสด็จบ้าดีวิริยะสันดาจินดออินยาดแม่เสด็จเสด็จสตูบ้านเนชิอีดูดูปุโสยาวมาชินTamanata Tandirena Seita Badi Viriya Sanda Jindo Inyataman Seita Te Seita Bani Shin Yi Now, how about you? Tamanata Tandirena Seita Badi Viriya Sanda Jindo Inyataman Seita Te Seita Bani Shin Yi Now, how about you? TamanataNa seita badi, wiriya sanda jindo, inya the man say the day set the bar nishin. I go say, Mame, Manodwara wizan seita badi, Bomojibare, Jamaru, PT sanda napajimare, Satomare, Napano do set the bawa, no, Manodwara wizan seita badi, PT sanda jindo.In the man said that they said the barn is she eat. Do you put your own machine? Not while we then say the body. PD send a jindo. In the man said that they said the barn is she eat. Now, the color of the machine? Not while we then say the body.PD send a jindo, in the man say that they said the barn is she. The man may say, you have to say, no, PD send a jindo, in the man say that they said the barn is she. Hey, did you say, hey, did you say, send a jindo, in the man say that they said the barn is she.Do you put your own machine? At the top, say the body, send a jindo. In the other man, say the day, send a barnishi. Now, the color of the baby, mommy. At the top, say the body, send a jindo. In the other man, say the day, send a barnishi. Now, mommy, so you put your baby, mommy.They send a barn is she. You ma also, Mava Jamare. I say such a barriane, Ma, Drabins are winning the say, Tomna that and did not did, Menor or I was and say the bar, had it over the basso, Satomba Pidava, you know, such a barria, Satomba, Rojamaru, Mava Jamare, no, also Mava.อาบาดีนี่ยามาอุตันดีเนสโรยท่าบาร์เออุตันดีนี่โลบุโซท่าละอุปยการนี่ยามาซาเลพี่อาบาเมชินอุปยคาตันดีเรนาเซนเนปาอุปยคาตันดีเรนาเซนเนปาเนมันนอดะตงบามันนอดะตงบาบาเลสุยเปียซาดวาราวิซันเซกเดบาเนตัมเบรไซเซนเนปาตามไปใช้เส้นหน้าบ้าวมันนอได้ตรงบ้าลูกปุ๊บจบไปเนาะแม่ดีเนี่ยมาโซโย่ได้แม่จะมาลูกพอวิโรมาปุ๊บจบบ้าวมันนอได้ตรงบ้าลูกเว็บปุ๊บจบไปเนี่ยดีเนี่ยมาเลยเซ็กซ์วาลีมาเทบ้าวน้าส่งป้าวน้องมาเว็บป้าวสบิโรงาบ้ามาเทบิโรปุ๊บจบไปเนาะดีใจแม่ยังต้องปุ๊บจบไปเนี่ยอุปยคาตันดีเรน่าเนี่ยมันนอได้ตรงป้าวงาบ้าดอเซโตดีบอกมาจิไลบาร์เรวิริยาปีติสันดาตงบาจิมาเรอินยาดแมนเสด็จสตงมาเรตงบาโนไลดอเซวาอินยาดแมนเสด็จเซวาเนชิมาเรเนาะจะมาเห็นจะเข้าปุโสบิบาเมอุปิคาตันดีระนาหนิมโนเดตงป้าวงาบ้าดอเซโตดีวิริยาปีติสันดาจินโนอินยาดแมนเสด็จเซวาเนชิอิดูดูปุโสยาวมาชินบิคาตันดีเรนนี่ม
มนอเดตอบางาปาดอไสตอดีวิริยาปิติสันดาจินดออิญญาตมันเสตเตเสบาเนศีอีนาวตะคอลาปูโซไปบาโอกุปิขาตันดีเรนาเนมนอเดตอบางาปาดอไสตอดีวิริยาปิติสันดาจินดออิญญาตมันเสตเตเสบาเนศีอีนาวตะคอลาปูโซบาเมศีอุปิเคาตันติเรณะนิมโนเดตตังบางงาบาโดไสตุติวิริยาปิติสันดาจินโตอิญญาตมันเสตติเสวานิชิมาเมสิเมียอสสงเปียปูโซวาเมเนาะด้วยดุรุปูโซวาเมด้วยปิสาวิญญ์ไสเสดิญามาไสคลีแท้บาเมเนาะด้วยปิสาวิญญ์ไสเสบาดีตัปปะไสตะตาดารณะเสตเตคุณะปาณิศีนาวตะคอลาปูโซบาเมศีด้วยปิสาวิญญ์ไสเสบาดีตัปปะไสตะตาดารณะเสตเตคุณะปาณิศีนาวตะคอลาปูโซไปบ่าวศีด้วยปิสาวิญญ์ไสเสบาดีตัปปะไสตะตาดารณะเสตเตคุณะปาณิศีดีอายไส18บาဆိုရင်စိတ်အ ਨੇ ဆုံးနဲ့ရှင်းတာပါเนาะဓမ္မမိတ်ဆွေများတခါတည်းအလွတ်ရသွားအောင်မှတ်မိသွားအောင်เนาะပူဇော်ပေးပါတယ်။၃ခေါက်စီကျွန်တော်တို့ပူဇော်ပါမယ်ရှင်။ဒွေပင်စားဝင်ခြင်းပြပူဇော်ပါမယ်။ဒွေပင်စားဝင်ခြင်းစိတ်ဆယ်ပါသည်။တပ္ပစိတ်တပါဒရဏစေတသိက်ခုနှစ်ပါးနှင့်ရှင်ဤ။ဒွေပင်စားဝင်ခြင်းစိတ်ဆယ်ပါသည်။ตัปปะสิทธะตาดารณะเสตเตคุณะปาณิชินีด้วยปิสาวิญญ์ไสเสบาติตัปปะสิทธะตาดารณะเสตเตคุณะปาณิชินีตอมนัตตันตินา3ข้อปูโซบาเมရှင်ตอมนัตตตันติเรณะไสตะบาติวิริยาปีนะจินโตอิญญาตมันเสตเตยเสตบาณิชินีตอมนัตตตันติเรณะไสตะบาติวิริยาสันดะจินโตอิญญาตมันเสตเตยเสตบาณิชินีตอมนัตตตันติเรณะไสตะบาติวิริยาสันดะจินโตอิญญาตมันเสตเตยเสตบาณิชินีมโนทวาราวิสัน3ข้อปูโซบาเมရှင်มโนทวาราวิสันไสตะบาติปิติสันดะจินโตอิญญาตมันเสตเตยเสตบาณิชินีมโนทวาราวิสันไสตะบาติปิติสันดะจินโตอิญญาตมันเสตเตยเสตบาณิชินีมโนทวาราวิสันไสตะบาติปิติสันดะจินโตอิญญาตมันเสตเตยเสตบาณิชินีอติตุปปะเล3จิ่งปูโซบาเมရှင်อติตุปปะไสตะบาติสันดะจินโตอิญญาตมันเสตเตย12บาณิชินีอติตุปปะไสตะบาติสันดะจินโตอิญญาตมันเสตเตย12บาณิชินีอติตุปปะไสตะบาติสันดะจินโตอิญญาตมันเสตเตย12บาณิชินีเอาซ้อง5บาเล่ปูโซบาเมရှင်อุปิขาตันติเรณะนิมโนเดตตังบางงาปาโดไสตุติวิริยาปิติสันดะจินโตอิญญาตมันเสตเตยเสวาณิชินีอุปิขาตันติเรณะนิมโนเดตตังบางงาปาโดไสตุติวิริยาปิติสันดะจินโตอิญญาตมันเสตเตยเสบาณิชินีอุปิขาตันติเรณะนิมโนเดตตังบางงาปาโดไสตุติ
วิริยาปีติสันดาจินโตอิญญาตมันเสตเตเสวาเนศีจมจมัยဝင်มาမယ်ရှင်จมัยနှုတ်ဆက်ကြရအောင်ပါမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုယ်စိတ်နဲ့ပြာจมัยချမ်းသာကြပါစေမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုယ်စိတ်နဲ့ပြာจมัยချမ်းသာကြပါစေကျမတို့မနေ့တုန်းကနိယတနဲ့အာနိယတယောဂီစေတသိက်တွေကျမတို့သင်ခဲ့တယ်เนาะအဲ့တော့ဒီနေရာမှာမေကွန်းပု္ပ္ပစာလေးတပုတ်ကျမနည်းနည်းပြောပါမယ်စေတသိက်ပေါင်းဘယ်လောက်ရှိပါလဲမေကွန်းပု္ပ္ပစာမှာစေတသိက်52ပါးထဲမှာနိယတယောဂီစေတသိက်အာနိယတယောဂီစေတသိက်မိမြစီရှိပါသနည်းလို့မေးရင်ဓမ္မမိတ်ရွှေတို့ကဘယ်လိုသဘောပေါက်လဲနိယတယောဂီ40တပါးနောက်ပြီးတော့ဒါပဲဖြေရမယ်။သူကမိမြစီရှိပါသနည်းလို့ပြောတဲ့အတွက်ကျမတို့ဖြေပေးရမှာအရေးအတွက်ပဲဖြေရမယ်။ဟုတ်ပြီနော်။ကဏ္ဍမဲ့ဖြေရမယ်။သဘောပေါက်သလား။မိမြစီရှိပါသနည်းမိကွန်းဖတ်တဲ့အခါမိကွန်းသဘောနားလည်ဖို့ဟုတ်လား။စေတသိက်52ပါးတည်းကနိယတယောဂီစေတသိက်တို့ဖော်ပြပါဒါမှမဟုတ်ရင်အာနိယတယောဂီစေတသိက်တို့ဖော်ပြပါဆိုရင်တော့ကျမတို့ကရေတွက်ရတော့ဟုတ်လား။ဘာတွေလဲဆိုတာဆိုပါစို့အနိယတယောဂီစေတသိက်တွေကိုဖော်ပြပါဆိုရင်မာနအိတ်တာမစ္စရိယကုတ်ကုတ်ဆဌိနမိတ်တဝိရတိသုံးအပ္ပမြေဒါအဖော်ပြအခုဥစ္စာမိကွန်းကမိမြစီရှိပါသနည်းဆိုမိကွန်းအသေးချဖတ်လိုက်ရင်စေတသိက်52ပါးထဲမှာဟလာနိယတယောဂီစေတသိက်အနိယတယောဂီစေတသိက်မိမြစီရှိသနည်းဆိုကျွန်တော်တို့ကအရေးအတွက်ရေးပြီးတော့ပြန်ပေါင်းရင်50နှစ်ကြာရင်မှန်သွားပြီပေါ့သဘောပေါက်ပြီနော်ဒါဆိုရင်ကျမတို့ကတိထားတာကအာနိယတယောဂီစေတသိက်ကဘယ်နှပါးရှိလဲ12ပါးနိယတယောဂီစေတသိက်က42ပါးပေါင်းလိုက်လို့ရှိရင်စေတသိက်ဒါဆိုရင်နိယတယောဂီစေတသိက်မှာ42ပါးအာနိယတယောဂီစေတသိက်12ပါးရှိပါသည်ဆိုပြီးသွားပြီသဘောပေါက်တယ်နော်ဒီလိုမဟုတ်ဘဲနဲ့တခါတရံမှာမေကွန်းမှာကျမတို့ကဒီလိုမလောက်စေတသိက်52ပါးထဲမှာနိယတယောဂီစေတသိက်အာနိယတယောဂီစေတသိက်နိယတအာနိယတယောဂီစေတသိက်မိမြစီရှိသနည်းလို့မေးရင်ကျမတို့ကဘယ်နှမျိုးဖြေရတော့လဲဆိုတော့3မျိုးဖြေရတော့ဟုတ်တယ်လားပထမကနိယတယောဂီစေတသိက်နောက်တစ်ခုကအာနိယတယောဂီစေတသိက်နောက်တစ်ခုကနိယတယောအာနိယတောနှစ်မျိုးလုံးရတဲ့စေတသိက်ဆိုရင်ကျမတို့ဒီဟာနည်းနည်းကျမတို့အတွက်စိမ့်တယ်လို့လို့ရှိပေမဲ့အာနိယတယောဂီစေတသိက်က7ပါးမရှိဘူးလားအဲ့ဒီ7ပါးထဲမှာနိယတယောအာနိယတယောနှစ်မျိုးလုံးရတာဘာစေတသိက်လဲအဲဒါကကိုသိထားရင်ကိုယ့်အကူဒါမှတ်ထားရင်ဒီဒါဒီဘယ်နှပါးရှိလဲအဲ့တော့ကိုယ့်အကိုသိနေတာကဝိရတိစေတသိက်3ပါးဆိုတာကိုသိထားပြီဟုတ်တယ်လားဒါဆိုရင်ကျမတို့ကအဖြေရှာရင်အာနိယတဘယ်လောက်ရှိမှာလဲ12ပါး12ပါးထဲကနိယတအာနိယတလို့ခွဲထုတ်လိုက်တာကဝိရတိ3ပါးခွဲထုတ်လိုက်ပြီဆိုရင်12ပါးထဲကဝိရတိကိုနှုတ်ရတော့မှာပေါ့ဘယ်နှပါးကြံမလဲ10ပါးပဲကြံမလဲဘာတွေကြံမလဲမာနကြံမလဲအိတ်တာမစ္စရိယကုတ်ကုတ်ဆကြံမလဲ
ที่นั่นไม่ได้จำเลยวันนี้อาทิตย์เที่ยวตัวพิเศษอาเป็นมีเนี่ยนี่สุดเป็นไงบ้างสิบาทสวยจำรู้ว่าที่นี่มาพี่เลยเด็กข้ามาอันนี้จะนั่นแต่แต่ยาละที่สิบาทไปสิร้อยนี่จะเอาอันนี้จะเอานั่นมียาละกับตรงบ้างถ้าส่วนนี่จะอยู่กี่สิทธิ์เด็กก็ได้บิดาพลาวไปเลยถ้าส่วนเปลี่ยนบางทีตัวเบาแต่ละตัวเบาแต่ละที่มาไม่สวยเนี่ยนี่จะอยู่อันนี้จะอยู่นั่นมีนั่นมีลงยาเลยสิทธิ์เด็กที่รู้ดีสิทธิ์เด็กตัวก้าควายมาชอบเห็นเนี่ยมีเห็นตัวดีอันนี้จะอะไรมาป่าท้ายเสด็จพาไปหมดละแล้วก็ตัวควายชอบเลยด้วยอันนี้จะเอาเป็นไปพาไปพี่ยาเลยอารมณ์แค่ละไรไหนละถ้าส่วนยังสิทธิ์เด็กงาเส้นเนี่ยป้ามาเนี่ยมีเอาส่วนเบียดน้ำไม่ชิวต้องมีควายชอบเลยที่มาไม่สวยเนี่ยพี่ยาน่าเลยจะเป็นน้อน่าเลยเนาะนี่จะอยู่อันนี้จะอยู่เนี่ยแม่เนี่ยมีลงยาด้วยสิทธิ์เด็กดีวุริยสิทธิ์เด็กวุริยสิทธิ์เด็กดีมีดีสิมาสุยินนี่จะสิทธิ์เด็กเนี่ยไม่ยาบีร์มีดีสิมาสิยินอันนี้จะสิทธิ์เด็กยาบาดเลยลุสุยินวุริยสิทธิ์เด็กดูมาดีมหากุฎุสิสิบาม่าเช่นข้าอดีตเลยสุทายินเอ้ยนะมีมีสิโนสิดีเนี่ยเนี่ยมาไม่สิเนี่ยด้วยดีใช่ไหมอันนี้จะแล้วก็ตัวสิจิสิสิจิลิสิจารอเมียจะบางเดียวสุดเลยอ่ะมีมีสิเนี่ยสิเนี่ยเมียสิอะไรเช่นจ้าเองถ้าจะวุ่นดีสิจะได้ดูมาดีมหากุฎุสิจ้าเองอันนี้จะยกีมีมีสิเนาะมหากุฎุสิเนี่ยเมียไม่สิยังข้าสิเนี่ยด้วยอันนี้จะยกีแล้วก็ตัวสิจิสิสิจิลิสิจารอเมียเนี่ยสิเนาะมีมีสิเนาะสิเนี่ยเมียสิอันนี้จะยกีไม่มีละถ้าส่วนจมารุสัจเจลัยจายาเนาะถ้าส่วนนี่ดาโยกีเสด็จได้ยังได้เบียบาลเลยนี่ดาโยกีเสด็จได้สุดีมะมินิเชนโรสิโตนิเสด็จนี่ดาโยกีเสด็จได้นักเข้าเปลี่ยนเบียบาลอบีอันนี้จะโยกีเสด็จได้สุดีมาถ้าส่วนยังจะมารู้สาธเจมันสิทธิ์นั้นมีน่าเจมันนั่นลายบุษย์มกุเนเสด็จได้บ้างบันบาชิสาธเจนั้นนั่นลายไม่ยิ่งเสด็จได้งาเสเนนับบาเรมาจะมารู้กะอานิยตะนั่นยูไม่อยู่หรออานิยตะโยกีเสด็จได้กะบันบาเสด็จบ้างถ้าส่วนยังนิยตะโยกีเสด็จได้กะบันบาเออจมารุกะอันนี้ได้โยกีเสด็จได้เสด็จบ่าวจมารุสาเจลัยเมบาลีเลยมานะขณะเลยจมารุสาวียามาบ่เอาเดี๋ยวละกูกูสาบีพาลามีดากะอากูดูเสด็จได้สลีบาเรียก็กูยืนเองเนี่ยตบบ่าวพี่ตบบนาเทียสิยามตบบนาเรียกับบาพี่มั้ยวิริยติตบอ่ะจม้าหลูหลอมียาโหจ่ายอี้ส่งยามเนาะถ้าสมมุติป้องไล่เสร็จตบกูก็เปลี่ยนสิยามอากุโตเสตไตกะ14บาสิเลย14บาเดกะบะเนบาเลยดากะ6บาเนาะ14บาเรมามาตูดี6บาတခါတောပနစေတသိက်က25ပါရှိတယ်25ပါရဲမှာမှသူကပေါင်းလိုက်ရင်6ကဲ5ရဲ့ပေါင်းတော့17ဒါမှတ်မိထားတယ်ဒါဆိုရင်နိယတယောဂီစေတသိက်ကိုကျွန်မတို့ကစာကျက်တဲ့အခါအတန်းထဲမှာဆိုတဲ့အခါဟဟလာမာနာအိတ်တာမစ္စရိယကိုကုစာထိနာမိတဝိရဒီသောအပ္ပမညာနှစ်ပေါင်းဆက်တပါးသောစိတ်တို့စေတသိက်တို့သည်မိမိရှင်သောစိတ်တို့နှင့်အမြဲမရှင်သောကြောင့်อันนี้จะโยกีเสด็จได้มีจันลิสเดบาดีมิมิเชนโดเซโดเนอเมเชนโดจานี่จะโยกีเสด็จได้มีหรือถ้าจะมาว่าสูนีอันนี้มาลิสเด็กก็พอไปอ่ะว่าสูจังว่ามาพอได้บุพอได้เลยเลยก็คือจากนั้นหรือจะมาว่าคว้าเจ็ดทายอินยันตะมันเสด็จเสด็จมาลงดีนี่จะโยกีถ้าส่วนจะมาว่าลิสเด็กก็จะมาว่าเย็ดด้วยเด็กขามา
อะโตเวยีล่ะเนาะเสียจ๋าสามวัจจะเสียเนาะอัญญาตมันเสียตะไดกา73ดาตะเฉ็ดยะตัวบิตะคันอากุตุเสียตะ14บาเรอ่ะ6บาตาลิงอานิยัตตะสุ6ขุเยยะมั้ยไอ้6ขุเยยะได้คาจ๋าเองจมารัวมอสเตอร์เสียตะ4บาดิมิมิชินดอเสียตุนี่อแงไม่ชินหูล่ะดาแมมอสเตอร์โลสาเจ็ดเห็นตามอสเตอร์สุมั้ยลွယ်อ่าดาแมสามวัจมาเยยบิสุดาเนตบากุตะลาตาดาระนาสิအဲ့တော့လေးပါအတူပဲရေးတာเนาะကျမဟိုကြဲအရှည်ရရမယ်ပြီးရင်ဒါပြီးသွားပြီပြီးရင်ကျမတို့ကလောတရီ3ပါးမရှိဘူးလားလောတရီ3ပါးတည်းကမာနတာအာနိယတဆိုကျန်နာသည်ကျန်နာသည်နိယတဆိုတော့လောဘရေဒိဋ္ဌိရေဆိုပြီးတော့ဘယ်နှစ်ပါးလဲနှစ်ပါးဒီလိုဖော်လိုက်တာပေါ့ပြီးရင်ကျမတို့ကအိဒါမိစရိယကုတ်ကုတ်စာကအာနိယတဆိုရင်ဘယ်ဟာကနိယတဒါဆိုရင်โธดะตะบาဟုတ်လားဒါဒေါသတုတ်ထဲကယူသွားတယ်ပြီးရင်ကျမတို့ကသုံးတရီ3ရှိတယ်သုံးတရီ3เนี่ยထိမိသည်အာနိယတဆိုရင်ဝိသိကိစ္စတဘာဟုတ်ပြီလားပြီးရင်ဒါဆိုရင်ကျမတို့ကအိညာ73ပြီးရင်အာကုသိုလ်စေတိတ်14ပါးတဲ့ကိုယ့်ကိုပြန် check လုပ်လိုက်ဒါ10ပါးကိုက်သွားပြီဟုတ်တယ်လားဒါဆိုရင်သောဗနာစေတိတ်25ရက်က5ပါးတာလေးဆိုတော့ထိတ်ဆုံးနဲ့အောက်ဆုံးကနိယတပေါ့ဒါဆိုရင်ဘာဖြစ်မလဲသောဗနာတာဒါရဏစေသောဗနာတာဒါရဏစေတသိက်19ပါးရေပညာစေတသိက်2ပါးရေပေါင်းထည့်လိုက်ရင်တော့ပေါင်းကြည့်လိုက်ပေါ့ဒီမှာရွေးရွေးပေါင်းရင်20ဖြစ်နေပြီ28ကဲပေါင်းလိုက်တော့28ကဲ73ကဲပေါင်းလိုက်ကြိုက်ပြီပေါ့အဲ့တော့ကျမတို့ကဟိုဒီနေရာမှာစုံရိုးကြရည်ပဲကြက်ထားရည်ဒီလိုပြန်မမှတ်မိဘူးကိုယ့်အကိုခွဲထားတယ်ညာကျမစာတင်တဲ့ကဓမ္မမိတ်ဆွေတို့အရာတင်တင်ပေးသွားတာအညာတမန်းစေတိတ်73ပါးသည်မိမိရှင်သောစိတ်တို့နဲ့အမြဲကိုရှင်းတဲ့နိယတအဲ့ဒီထဲမှာအာနိယတလုံးဝမရှိအဘုဒ္ဓစေတိတ်14ပါး14ပါးထဲမှာအာနိယတက6ပါးရှိမယ်အဲ့ဒါကမာနဆိုတော့လောတရီ3နဲ့ကမာနဆိုရင်ကြံရင်ခဲ့မှာမောစတုတ်လေးရယ်လောဘရယ်ဒိဋ္ဌိရယ်ကြံသွားပြီဟုတ်တယ်လားပြီးရင်ဒေါစတုတ်လေးတွေကဟလာအိတ်တာမစ္စရိယကုတ်ကုတ်ဆာယူတော့ဒေါသကြံရင်ခဲ့မယ်ပြီးရင်ဆုံးတရီ3နဲ့ကထိနမိတ်တာပါသွားပြီဆိုရယ်ကဝိသိကိစ္စဒါဆိုရင်အဘုဒ္ဓစေတိတ်14ပါးထဲမှာအာနိယတယောဂီကမာနအိဒါမစ္စရိယကုတ်ကုတ်စထိနာမိတ်တာဒါပဲဒါဆိုရင်မိယတာယောဂီကိုပြောပါဆိုမောစတုတ်လေးလောဘဒိဋ္ဌိမာနပါသွားပြီပြီးရင်ဒေါစတုတ်လေးတွေကအိဒါမစ္စရိယကုတ်ကုတ်စပါသွားတော့ဒေါသကြက်မယ်ဆုံးတရီ3နဲ့ကထိမိပါသွားပြီဆိုတော့ဝိသိကိစ္စတခါသောဗနာစေတိတ်25သောဗနာတာဒါရဏစကောဝိရိတုံအပ္ပညာနှင့်ပညာတိတို့တိုင်းမြင်ရမှာအဲ့ဒီထဲကအနိယတသည်ဝိရတိ3နဲ့အပ္ပညာနှင့်ဆိုအလဲနှစ်ခုပါသွားရင်အပေါ်က19နဲ့1ပဲပေါ့ပြီးပြီပေါ့အဲ့ဒီလိုဒါအဲ့လိုမြင်နေရမယ်เนาะကျမတို့ဒါကြောင့်တစ်ခုချင်းဆိုရိုးကြဆိုသွားတဲ့ပုံစံကလည်းလိုက်ဆိုသွားရတယ်ပြီးရင်ကျမတို့ကပြန်သိရခွဲရတယ်အဲ့ဒီလိုဆိုရင်ဓမ္မမိတ်ဆွေတို့အထက်တွေတက်ပြီးတော့တက်တဲ့လောက်တက်ပြုတ်မကြအောင်ခုံပြီးတက်ထားတယ်မသိပဲတက်ထားရင်အပေါ်ရောက်လေးလေးဝါတာတာမှုံလေးလေးမမြင်လေးလေးမမှီလေးလေးပြုတ်ကြလေးပဲဟုတ်ပြီနော်ဒါဆိုရင်မြင်ပြီလားမြင်ပြီဆိုရင်ကျမတို့အာနိယတနိယတကိစ္စပြတ်သွားပြီပေါ့ဟုတ်ပြီနော်အဲ့တော့အာနိယတနိယတပြတ်သွားပြီဆိုလို့ရှိရင်ဓမ္မမေရှေတို့စာမမေကုန်းပေါ်မူတည်ပြီးတော့သုံးမျိုးမေးရင်ဟလာနိယတဓမ္မမောင်ရင်လဲအာနိယတနိယတဓမ္မမောင်ရင်အာနိယတမေးခြင်းမေးကျမတို့ကဆိုလိုနေတာအာနိယတရောနိယတရောထိုက်တာဒီဝိရဒိတခုပဲရှိတယ်။ကျန်နာသည်အာနိယတသက်သက်ကျန်နာသည်နိယတသက်သက်သို့တော်နှမျိုးမမေးနှမျိုးပဲမေးမယ်။သုံးမျိုးမမေးဘူးဆိုရင်တော့ဝိရဒိသည်အာနိယတတွေပဲထက်ထွက်သွားတယ်။ရှင်းရောရှင်းလား။သဘောပေါက်ပြီနော်။ဒါကြောင့်အာနိယတနိယတနာမည်နှမျိုးလုံးရတော့စေတသိက်ဆိုရင်ဝိရဒိစေတသိက်ဒါဆိုပြီးသွားပြီ။ဟုတ်ပြီနော်ဒါဆိုကျမတို့နည်းနည်းလေးတိတ်တော့အချိန်ကြာကြီးမပေးဘူးဓမ္မမိတ်ဆွေတို့မြန်မြန်လေးသွားကြင်လို့နော်ဒါကြောင့်ကျမတို့စာနည်းနည်းပြန်နှွေးမှာဟုတ်ပြီနော်ကျမတို့ကစေတသိက်တွေကိုမူတည်ပြီးတော့စိတ်ရှင်တဲ့နည်းကိုတန်ပြောကနည်းလို့ပြောတော့အခုကျမတို့ကစေတသိက်52ပါးရထားပြီစေတသိက်52ပါးမှာဘယ်စေတသိက်ဖြစ်ရင်စိတ်ဘလောက်ရှင်နိုင်တယ်လဲဆိုတာလိုက်ကြည့်ရင်အဲ့ဒါတန်ပြောကနည်း
ถ้าจังตาบ้าสิกะตาดาวเรน่าสิจะได้คนละบาพิลายสิบเหล่าบาลามเลยสิสักกูเตียนเนสิอันนี้ตาบ้าสิกะตาดาวเรน่าสิได้คนละบาโอบาดีเลยถ้าส่วนยิ่งพัฒนาสิ่งนู้นสิ่งลูกเบี้ยยิ่งเลยสิสักกูเตียนเนสิจฮัลโหลเวรน่าสิ่งนั่นเลยตาบ้าเสด็จตาดาวน่ะเสด็จได้คนละบ้านลงเสนาเลยคนละบ้านลงเสนาเสด็จกูเดียนเสด็จเปลี่ยนเปลี่ยนเสด็จเสด็จกูเดียนเสด็จเดียบเสด็จพี่ฮารีเสด็จได้คนละบ้านกงบ้านไหมเปลี่ยนเปลี่ยนเปลี่ยนไหมเอาเด้อละกูจะมาว่าเสด็จได้ไปกับไก่บีโร่เสด็จกูเจ็ดอ่ะเปลี่ยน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 เสด็จกูไก่บีโร่เสด็จได้เลยลูกเปลี่ยนด้วยตาบ้าเสด็จคนละบ้านดีเสด็จเจี๊ยบเสด็จเดียนเสด็จเสด็จอังลงเนี่ยเสนาลูกเจ็ดเลยถ้าจังตาบ้าสิจ้าตาดาวเรน่าสิได้คนละบ้านเชียงดาวสิลูกเบี้ยเสียสกุลเดียนเสียเปลี่ยนเปลี่ยนเส้นสายเสียสกุลเดียนเสียดิเสียอาลูกมาเป็นเสียคิดที่ฮารีคนละบ้านอเมียป่าเมียอเมียป่าเมียนั่นเลยเนาะเก๋แล้วก็เสียเมียวิเดเชียงดาวสิงาเสียงาบาลีเลยวิเดกูเบี้ยงกามาสิเดียเสียสิเดียเบี้ยงกามาสิงาเสียลีเรก้าวิเดไม่เสียนะแต่สิการมาสิงาเสรีเด็กวิเดไม่เชื่อนะเชื่อนะการมาสิทีบีสาวินิจเสจีนโดสามสิบบังบลาสิสามสิบชั่วสิบคนในบ้านจานาบินาเนี่ยยินดีอยู่คุยไหมถ้าไม่สามสิบสิบเด้อวะดูดีอ่ะสามสิบสิบเด้อวะเทกามาวิเตชินโดสันสิกมาเมชินโดสันสิกมาวิยาสันสิกเสด็จมาวิยาสันสิกเสด็จมาสุขาสันสิกเสด็จมาจิตสันสิกเสด็จมาถ้าส่วนยิ่งสิกเจ็ดยานสิกเจ็ดมากามาสิกงาสิกลิสันสิกชาวสกุลเปลี่ยนบ้างสิกเจ็ดยานสิกเจ็ดไอ้ที่เทมาวิเตชินโดกามาสิกบาจินลิซลีลูจันพีลูเมียบาจินกามาเซลิซไอ้ลูพีมายามะลิฮะลิซลีဆိုရင်ကိုကြိုက်တာတော့ဖယ်ပလိုက်လို့ရမှာပေါ့လောဘမှု7နဲ့ဟုတ်တယ်လားဒေါသမှု2ဖယ်လိုက်လေ44ပဲလीဟုတ်လားဒါကြောင့်44လို့တန်းဖြည့်လို့မရဘူး10ပါဆိုတာဘယ်10ပါလဲပြောရမှာဟုတ်လားလောရှိလောရှိဒေါနဲ့10ပါလဲမဟုတ်ဘူးလောရှိမောနဲ့10ပါလဲမဟုတ်ဘူးဟုတ်တယ်လားအဲ့လိုမျိုးသဘောပေါက်ရမှာတော့ဒါကြောင့်ကျမတို့ကဒွေပိစဝိညာဉ်30ကျင်တော်ကာမစိတ်44ဆိုတော့ဝိတ္တစေတသိက်မရှင်တော်စိတ်မှာနင်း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 ကာမစိတ်ထဲကဝိတ္တစေတသိက်မရှင်တော်ကာမစိတ်မှာဝိတ္တစေတသိက်မရှင်တော်ဇန်စိတ်မှာဒုတိယဇန်စိတ်17ပါวิเตสิตะไตရှင်တော်ဇန်စိတ်မှာပြောင်းပြန်ပြန်ပြောမယ်ဒွေပင်စဝိညာဉ်တဆယ်စိတ်ဖြစ်လာရင်ဝိเตสิตะไตဘရောမမရှင်ဘူးဒုတိယဇန်17ဖြစ်လာရင်လည်းဝိเตမရှင်ဘူးတတိယဇန်17သတုဒ္ဓဇန်17ပိစမဇန်စိတ်23ဖြစ်လည်းဝိเตမရှင်ဘူးဝိเตသည်ပထမဇန်စိတ်17ပါးမှာဆိုထည့်ရမယ်ดุริยะเสมหุเตจันกามะสิทธิ์ဖြစ်ရင်လဲဝိတ္တထဲရမယ်ဟုတ်လားညင်လားဒุริยะเสมหุเตจันกามะสิทธิ์44လို့ပြောတဲ့အတွက်ကြောင့်အကုသိုလ်ดุริยะဆိုတာအာယိစိတ်ထဲရလीအာယိစိတ်ထဲရအကုသလဝိဘက်ထဲရပင်စဝိညာဉ်ငါအာယိကုသလဝိဘက်ထဲရပင်စဝိညာဉ်ငါပေါင်းရင်ดุริยะမဟုတ်လားဒီ30ခါလွဲရင်จันเนี่ยกามะสิทธิ์44လုံးဝိတ္တရှင်တယ်ဆိုအကုသိုလ်ဆိုရင်လဲวิเตศิมาเวตัมปริสัยฎวยဆိုရင်လဲတန်တီရဏ3ဆိုရင်လဲပင်စတော်တော်ဝိဇံမနောတော်တော်ဝိဇံဟတိတုပ္ပတ်ဆိုလဲရှင်းมาเวฎวย30ကလွဲရင်ဆိုတော့မဲဟဲ့ဘလားပထမ sorry มหากุตุစိတ်10ပါးဆိုရင်ရောมหาวิเบมหากริยากามโทปนา24လဲရှင်းมาเวဆိုတော့ကျွန်တော်ကအဲ့ဒီလို
วิธีเสด็จได้ดีด้วยเดชไม่เช่นบุลุมาทายเจ้าหน้าเสนอลุมาทายเจ้าเนี่ยเสด็จมาฮัลโหลเสนอเสด็จได้ดีด้วยวิธีปาลุยามีบ่ด้วยเดชส่วนวิธีเจมีบ่แต่ข้าวิธีที่สันเสด็จก็แต่ทำไมสันเสด็จส่วนวิธีปาไม่ดุริยสันเสด็จดุริยสันเสด็จสุทัศน์สันเสด็จเป็นสมัยสันเสด็จมาเสนอเสด็จได้ก็ด้วยวิธีมาบ่าวแต่ทำไมสันเสด็จมาเสนอเสด็จได้ด้วยวิธีปาไม่ส่วนฮัลโหลติงอาหารียะจะเสียมชีโร่กูจะมาว่าเสียมาโดยเฉพาะติงฮันนี่เจนี่จะมาเราดีเอาเชฟีมาจะมาไล่มาตู้น่ากูมีไล่มาเนาะมีเอาในไล่ในมือตู้เอาไปไล่มาอะไรจะมาไม่ใช่รู้เนาะลูกจะมารู้ยาตัวไหนเนี่ยแต่ถ้าสูญยาเลยติงยามีอันนี้สูญยาซาจีนเป็นรูปวามเลยสุราเลยตัวยามีนั่นเลยวินอ่ะถ้าสูญวิสาราสิตติตีเลยใจงาพี่เดียดเจ้าวิสาราสิตติตีกูด้วยยังเลยกามาสิงาสิลีเดพี่ใจใจชอบสักคนเดพี่ด้วยมั้ยอะไรมาวิสาราไม่เชื่อต่อกามาสิถ้าเรื่องเชื่อต่อกามาสิทวีปสาวเวียนจะเสจินต่อกามาสิถ้าเรื่องวิสาราสิตติเชื่อต่อใจใจไม่เชื่อสันเสกไม่เชื่อสันเสกเสด็จมาสุราสันเสกเสด็จมาปิณสันเสกเสด็จมาอะไรลูกจะมาไม่สวยรู้สารียานี่ละจะมาเดี๋ยวเนี่ยอะไรวันตาเลยอะไรลูกยาวยาแก่มาจะมาลูกเรศาเดินหน้าบัวร้องอะไรลูกเนี่ยเลยไม่เนี่ยบุยาเลยไม่ยาวถ้าลูกไปทุยลงทุยลงเนี่ยไปเจ็ดตัวละเขาเดินน้องอะไรลูกเนี่ยท่านอะไรสาจีบีสาจีนักทหารยาลิตรวยลาลาจุลิมสาเจลูสาเรียวแท้ๆน่าเลยลายเพราะไม่ชัวร์เปล่าเลยยาดาดีแต่ช้ายาดาเนี่ยไม่ดูนี่ไม่ชัวร์มันยังเนี่ยเข้าใจพารีเปล่าเลยมันเลยไม่ดีสิเดียร์เลยโชว์เขาเดี๋ยวละดีจ้าเลยแต่เปล่าตัวปูโซเขาเดี๋ยวละเออร่ามอยู่แต่จังลูกอายมาฮัลโหลสามเจียนเนียขึ้นเลยสามเจียนลีมันได้เนียขึ้นเขาเดี๋ยวละคู่เลยสามเจียนสามเจียนอะไรปูยขึ้นมาไม่ใช่เนี่ยแต่เจ้าซาจีอย่างจูซาจายามีเนาะแต่เจ้าแต่ข้าปีดีอยู่เปล่าไหมปีดีเสด็จได้เช่นโดเสด็จด้วยเด็กข้าจ้าปีดีดีเลยใจงาไทยโดใจเสียเนี่ยด้วยยามาเลยกามาเสด็จงาเสด็จลีเดียกับปีดีใจจ้าตัวมันน่ะตัดมือไว้ใจเลยถ้าสุดกามาเสด็จงาเสด็จลีเดียมาปีดีเช่นนะกามาตัวมันน่ะตัดฮากูเสด็จสิบสิบป่ะเข้าละปีดีอ่ะตัวมันน่ะตัดไว้ใจสันเสียบางชอบสักคนปัจจุบันสันเสียดโดมันน่ะดูดีอ่ะสันเสียดโดมันน่ะแต่ดีอ่ะสันเสียดโดมันน่ะสุดท้ายสันเสียดโดมันน่ะฮัลโหลปีสมัยสันนั้นเสียดงอ่ะอุบิกาปีที่ก้าโดมันน่ะไปใจเดือดสุดปัจจุบันสันเสียดดูดีอ่ะสันเสียดแต่ดีอ่ะสันเสียดดีมาปีที่ดีสันงานเนี่ยบาร์เรอตัวสิเนี่ยตัวเราสุดท้ายสันจ่ายตุกันเนี่ยเอกกระดาษว่าตอนนั้นได้พี่ตัวเลยปีที่จริงเลยอ่ะถ้าสูปีที่สิ้นเนี่ยสิ่งที่ฮัลโหลสิ่งเจดีย์เนี่ยสิ่งที่บาร์เรมาตอนนั้นได้ทหารกู้สิ่งที่ชาวเซนี่สิ่งฮู้ละอาจจะไม่นอนไม่ดีละโอ้ดีดีเลยวันตาเลยจ้าดีดีวันตาดีเลยไม่รู้ทำไม่ทำฮัลโหลปีที่สิ้นนาทีตอนนั้นได้ตั้งอยู่ไปสิ่งนี้สูตอนนั้นได้ทหารกู้สิ่งบางทีกามาสิ่งอาเซลีเรมาสูสิ่งสิ่งสิ่งชาวเซคนเนี่ยมาลีเซลีสิ่งแต่เมื่อสันเสด็จดุริยาสันเสด็จเดดียาสันเสด็จสรุปท่าสันเสด็จส่วนลีสันลีลีสันลีเอ๋สิ่งเก็บปังเลยชาวเซนี่ฮัลโหลตอนนั้นได้ทหารกู้สิ่งปังชาวเซนี่สิ่งตัวเลยปีที่ดีสรุปท่าสันตอนนั้นได้ไม่ใจเด็ดเจ้าสรุปท่าสันเสด็จมาจีนตัวตอนนั้นได้ทหารกู้สิ่งอาเซียจะวานิสิปีที่สิ้นเนี่ยตอนนั้นได้ทหารกู้สิ่งตัวเยอะด้วยเปล่าวะส่วนเรื่องลีเวกามาจะเพียงสันจะเพียงไปตอนนั้นส่วนกามาตอนนั้นได้ทหารกู้สิ่งสิบแปดปัจจุบันสิ่งสิบเจ็ดวะดุริยาสิ่งสิบเจ็ดวะตริยาสิ่งสิบเจ็ดวะปะตอนนั้นได้ทหารกู้สิ่งจะมาเรื่องสาดินาบัวร้องอะไรเนี่ยไอ้ยังเจ้าเดนี่ยจะคุยไม่ยาวนับปีที่มันไม่มาเสียเนี่ยสอพยามาจะเกี่ยวสุดดาวละเนาะไม่เลยจุดมาสุดโลตอมนั่นแต่หากูเสียงาเสียดีกูไม่ตัวจัดลูกปีที่ไม่เสียเนี่ยเสียสูงจะมาว่าปีที่กับตอมนั่นแต่เต็มอยู่ไว้ใจทำไมตอมนั่นแต่ดายหนอไม่ใจผู้สุดโลท่าเสียงตอมนั่นแต่สุดดูไม่ใจผู้สุดโลท่าเสียงตอมนั่นแต่ก็รวยตอมนั่นแต่ดายหนอดูใจเดือดสูงปีที่ไม่ใจด่าดีเจเนวีเดน่าเลิกู
ทุกข์ดาหาโกสิทธิ์ไม่ใจผู้ทุกข์ดาหาโกสิทธิ์ไม่ใจผู้ฮล่ะสโรธาสันโทมนัตตาดาหาโกสิทธิ์ไม่ใจผู้โทมนัตตาไม่ใจผู้อุเบกขาไม่ใจผู้สอไส้เจติ21เนี่ยตั่วย่าเรามาโอ้ไส้เจติ21เทมาทุกข์ดาหาโกสิทธิ์กะ1ทุกข์ดาหาโกสิทธิ์กะ1โทมนัตตาก็ပြောเยสโรธาสันโทมนัตตาดาหาโกสิทธิ์กะ7ปิติไม่ชินน่ะပြောมาโทมนัตตาดาหาโกสิทธิ์กะ1อุเบกขา55ปองไล่80ရှင်နာက51မရှင်နာကအဲ့ဒါကကိုရသွားပြီကိုရသွားရင်အမြင်ပြောင်းမယ်အမြင်ပြောင်းရင်စိတ်တွေမှာစိတ်တသိမ့်လိုက်တဲ့တင်ဟာနိဘက်ကပြောရင်သောမနတတဟဂုတ်စိတ်သဒုက္ခဆံမဟုတ်တဲ့သောမနတတဟဂုတ်စိတ်လို့တွေ့ရင်ပီတိရှင်မယ်ဥပိ္ခာလို့တွေ့ရင်ပီတိကျင်မယ်ဒေါမနတလို့တွေ့ရင်ပီတိကျင်မယ်ဒုက္ခလို့တွေ့ရင်ပီတိကျင်မယ်ဒုက္ခလို့တွေ့ရင်ပီတိကျင်မယ်ဟုတ်တယ်လားအဲ့ဒါပဲမှတ်ထားလိုက်ရုံပဲဒါဆိုရင်စိတ်တစ်ခုတွေးလိုက်တာနဲ့ပီတိရှင်လားမရှင်လားဆိုဝေဒနာကိုလှမ်းချရမယ်လောဘမူပထမအသင်္ခါရိကဟေဆိုသောမနတလीပီတိရှင်မှာပေါ့လောဘမူဒုတိယအသင်္ခါရိကလည်းသောမနတပဲလीပီတိရှင်မှာပေါ့လောဘမူတတိယအသင်္ခါရိကဆိုဥပိ္ပခာပီတိကျင်းတော့ဒေါသမူစိတ်နှစ်ပါးဆိုလည်းပီတိကျင်းတော့ဒေါမနတတာဟာကုတ်ဟုတ်တယ်လားအဲ့အဲ့လိုရသွားရင်ဘာခက်တော့လဲဘာမခက်ဘူးနော်ဥပိ္ခာတန္တိရဏစိတ်လို့ပြောရင်လေဥပိ္ခာအော်နေပြီပီတိကျင်းတော့ဒီလိုသွားတော့မှဆိုရင်အစ်စိတ်ဖြစ်သွားပြီပီတိဒီဘာဆိုရှင်းပြီလေသောမနတဒုဗောတတိထားမယ်ဇန်စိတ်ထဲကကာမတွေကတော့သောမနတကြိုက်တာလားဟုတ်လားဇန်စိတ်ထဲကဆိုရင်တော့တတိထားပထမဇန်17ဆိုရင်ပီတိရှင်းမယ်ဒုတိယဇန်သောမနတရှင်းမယ်တတိယဇန်ရှင်းသတုဒ္ဓဇန်ဆိုတတိထားကျင်းမယ်ပြင်းစမဲ့ဇန်ဆိုဥပိ္ခာဖြစ်တော့ကျင်းမယ်အဲ့ဒီလိုရရင်ဒီဘက်ရရင်ဟိုဘက် escape ဖြစ်သွားပြီရမလားကဲနောက်တစ်ခုအဓိမောက်ကအဓိမောက်ကမရှင်သောစိတ်ဝိသေကိစာတန်လျောစိတ်တပါးရဲ့ဒွေပိစဝိညာဉ်တစ်တပါးကျန်တာ88တရားဒါဆိုပြောင်းပြန်ပြန်ပြောရင်ဒွေပိစဝိညာဉ်10ကြာရည်လဲအဓိမောက်ကမပါဘူးဟုတ်တယ်လားပြီးရင်ဝိသိကိစ္စမောမူတဲ့ကဝိသိကိစ္စတံပြုတ်စိတ်ဖြစ်နေရင်လေသို့လောသို့လောတန်တရားဖြစ်တဲ့အချိန်မှာဆုံးဖြတ်တဲ့ဒီမောက်ကမရှိဘူးဒါလို့စဉ်းစားရင်အစ်စိတ်ဖြစ်သွားပြီသဘောပေါက်သလားဒါဆိုရင်အဓိမောက်ကကိုကြက်တဲ့အခါမရှင်သောစိတ်ကိုသိချချက်အဓိမောက်ကမရှင်သောစိတ်ကစက်တပါဘယ်ဟာလဲဝိသိကိစ္စတံပြုတ်စိတ်တပါဒွေပိစဝိညာဉ်တစ်စက်ပါဆက်တပါကျင်းတော့စိတ်အကြီး88စိတ်အကျဲစာအုပ်ကြည့်ပြီးမစုံနဲ့ဒီအဆင့်ရောက်နေအလွတ်သွားတော့မယ်ဟုတ်ပြီနော်ဆရာမအလွတ်စေချင်တာရစေချင်တာဝီရိယမရှင်သောစိတ်က16ပါဝီရိယမရှင်သောစိတ်16ပါအလွတ်ကြရမယ်ဒွေပိစဝိညာဉ်တစ်ဆယ်တံပရိဆိုင်တွေတံတီရဏတော့ပိစဒွာရာဝိသံတိဘာ16ပါးကျင်းတော့စိတ်အကြီး83စိတ်အကျဲ105ပါးနဲ့ရှိ83 105ကိုကတတ်မှတ်မရှင်တဲ့စိတ်16ပါးကိုကျက်ထားရင်ဒွေ30မှာရှင်သောစေတသိက်ဒွေပိစဝိညာဉ်30စိတ်၌ရှင်သောစေတသိက်တွေတွေ့တဲ့အခါကျရင်ဟလာခုနကဝိတက်လည်းမရှင်ဘူးဝိစာရလည်းမရှင်ဘူးဟုတ်တယ်လားအဓိမောက်ခလည်းမရှင်ဘူးအခုဝီရိယလည်းမရှင်ဘူးပီတိရောရှင်မလားစဉ်းစားကြည့်ဒေတဆေကိုတွေးကြည့်ဆက်တွေးဥပိ္ခာတောတွေးဥပိ္ခာဂါတွေးဥပိ္ခာဟုတ်လားဇီတွေးဥပိ္ခာဥပိ္ခာပီတိမကြိုက်ဘူးဂါတွေးဒုက္ခတဟဂုတ်တိဒုက္ခပီတိမကြဒါဆိုရင်ဒွေ30စိတ်ကြရင်ပီတိလည်းမရှင်ဘူးဝိတက်လည်းမရှင်ဘူးဝိစာရလည်းမရှင်ဘူးအဓိမောက္ခလည်းမရှင်ဘူးဝီရိယလည်းမရှင်ပီတိလည်းမရှင်ဒီထိရသွားပြီဟုတ်လားပီတိလည်းမရှင်ကဲဒါဆိုစန္ဒပဲကြံတော့စန္ဒစေတသိက်မရှင်သောစိတ်မောမှုစိတ်နှစ်ပါးရဲ့အားဟိစိတ်78ပါးလုံးမှာဆန္ဒမရှိဒါဆိုရင်အားဟိစိတ်78ပါးဆိုရင်ဘာလာလာဆန္ဒမရှိဘူးဒါဆိုရင်ဒွေ30ကြလဲဆန္ဒမရှိဘူးလွယ်လွယ်လေးပဲရမလားဒါဆိုရတာပဲခတ်တွတ်တွတ်ကြကြမယ်ဝိတက်မရှင်သောစိတ်ဝိတက်မရှင်သောစိတ်
วิเตมะชินโนกามะสิกทวีปิสวิญญะเตสิกวิเตมะชินโนสันสิกมะชินโนสันสิกทุติยสันสิกสะเดวะตติยสันสิกสะเดวะအလာဝိစာရမရှင်သောကာမစိတ်တော်ပြီအဲ့လောက်ပဲပြောတော့မယ်အဒီမောက်ကမရှင်သောစိတ်လေကာမစိတ်ထဲမှာပဲရှိတယ်ဒီမောက်ကမရှင်သောစိတ်အဲ့ဆိုကာမစိတ်ထဲမှာပဲရှိနေတယ်ဝီရိယမရှင်တဲ့စိတ်16ပါးလေကာမစိတ်ထဲရပဲဟုတ်တယ်လားဟုတ်တယ်လားလို့အလားစန္ဒမရှင်တဲ့စိတ်ကလည်းကာမစိတ်သေးကအဲ့ဒီလိုမြင်ဟိုဘက်ကဘာမှမရှိတော့သဘောပေါက်ပြီနော်ဒီတိရပြီလားအောက်စင်းတော့မယ်အကုသိုလ်စေတသိက်ပေါင်းအကုသိုလ်စေတသိက်14ပါရှင်နိုင်မဲ့စိတ်ဒီအကုသိုလ်စိတ်12ပါပေါင်းမှာပဲတွေ့ရမယ်အကုသိုလ်စိတ်12ပါပဲတွေ့ရမယ်အဲ့ဒီမှာမောစုစေတသိက်4ပါရှင်သောအကုသိုလ်စိတ်12ပါလုံးမရှင်သောအကုသိုလ်စိတ်မရှိဒါကြောင့်နာမည်ဒူးရတယ်တပ်ပါကုတလားပါပါရဏစေတသိက်နားလဲသွားပြီလော်တရီသုံးရှင်းမယ်လော်တရီဆိုရဲကသေးကြတယ်လောဘမှုပဲဇီးကွက်ဇီးကွက်អော်ပြီးသားဒေါသတုပ်ဆိုရင်ဒေါသမှုပဲဒါမှတ်ထားယုံမယ်ဒါပေမဲ့တတိသားထောင်ချောက်ရှိတယ်မောစတုပ်ဆိုမောမှုဆိုဒုက္ခရောက်မယ်ဟာလားလော်တရီဆိုရင်လောဘမှုဒေါသတုပ်ဆိုရင်ဒေါသမှုမောစတုပ်ဆိုရင်အကုသို့အကုန်အဲ့ဒါတော့ပိုင်နေရမယ်ဟုတ်ကဲ့လားမောစတုစေတ4ပါးရှင်သောအကုသိုလ်စိတ်မရှင်သောအကုသိုလ်စိတ်လောဘစေတသိက်ရှင်သောအကုသိုလ်စိတ်ဒါဆိုရင်လောဘမှုစိတ်10ပါးပါမယ်ဟလားဒိဋ္ဌံဖြစ်ဖြစ်ဒေဝီဖြစ်ဖြစ်အဖြစ်ဖြစ်တာဖြစ်ဖြစ်တောဖြစ်ဖြစ်ဥဖြစ်ဖြစ်လောဘမှုစိတ်10ပါးဖြစ်တိုင်းလောဘအမြင်လိုက်မယ်အဲ့ဒီအထဲမှာဒိဋ္ဌိစေတသိက်ရှင်သောလောဘမှုစိတ်ဒိဋ္ဌိလောဘမှုစိတ်10ပါးမှာဒိဋ္ဌိကတတန်လျုပ်စိတ်4ပါးဒါဆိုဒိဋ္ဌိစေတသိက်မရှင်သောလောဘမှုစိတ်ကြောင်းငင်ပြန်ပြောရင်လောဘမှုစိတ်10ပါးဖြစ်ရင်လောဘပါမယ်ဒိဋ္ဌိကတတန်လျုပ်လောဘမှုဖြစ်ရင်လောဘအပြင်ဒိဋ္ဌိလာမယ်မာနစေတသိက်ရှင်သောလောဘမှုစိတ်လောဘမှုဒိဋ္ဌိကတဝိပယုစိတ်ဒါပေမဲ့အမြဲမရှင်ထောင်လွှားတက်ကြွခါဒါလည်းသိရမှာဟုတ်ပြီနော်မရှင်သောလောဘမှုစိတ်ဒိဋ္ဌိကတာတန်ပြိုးစိတ်ပြန်စာကြည့်မယ်လောဘစေတသိက်ရှင်သောအကုသိုလ်စိတ်မရှင်သောအကုသိုလ်စိတ်ရှိတယ်လေပြန်ပြောအောင်ပြန်ပြောအောင်မင်းကတေချာနားမထောင်လိုက်လို့လောဘစေတသိက်ရှင်သောအကုသိုလ်စိတ်မရှင်သောအကုသိုလ်စိတ်ဘောဓမှုစိတ်နဲ့ပါဘောဓမှုစိတ်နဲ့ပါကြောင်းမြန်ပြန်နားလေရေလောဘမှုစိတ်10ပါးပါရင်လောဘပါမယ်ဒေါသမှုတို့မောဟမှုဆိုလောဘလိုက်လို့မရပါပဲဒိဋ္ဌိစေတသိက်ရှင်သောလောဘမှုစိတ်အကုသိုလ်စိတ်ဒိဋ္ဌိကတာတန်ပြိုးစိတ်၄ပါးမရှင်သောအကုသိုလ်စိတ်ဒိဋ္ဌိကတာဝိပယုစိတ်၄ပါးသောဓမှုစိတ်နဲ့ပါမောမှုစိတ်ပြောင်းပြန်ပြန်နားလဲမောမှုစိတ်ဖြစ်လဲဒိဋ္ဌိမလိုက်ဘူးသောဓမှုစိတ်ဖြစ်လဲဒိဋ္ဌိမလိုက်ဘူးဒိဋ္ဌိကတဝိပယုဖြစ်လဲဒိဋ္ဌိမလိုက်ဘူးလောဘမှုဒိဋ္ဌိကတတန်ကြာမှာဒိဋ္ဌိရလိုက်တယ်ဟုတ်တယ်နော်သူ့နေရာနဲ့သူပဲမာနစေတသိက်ရှင်သောအကုသိုလ်စိတ်မရှင်သောအကုသိုလ်စိတ်သောဓမှုဒိဋ္ဌိကတတန်ပြိုးစိတ်၄ပါးသောဓမှုစိတ်နဲ့ဘောဓမှုစိတ်နဲ့လေရင်နဲ့မှတ်ကြရင်လောတရီ၃ပါးသည်လောဘမှု၈မှာပါမယ်သောဓမှုစိတ်ကြရင်လောတရီမလိုက်ဘူးဟုတ်တယ်လားဟုတ်ပြီနော်လာပြီဒေါသစေတ၄ပါးရှင်သောအကုသိုလ်စိတ်အဲ့ဒီမှာဘယ်ဟာသည်အမြဲဘယ်ဟာသည်ယံခာသည်သည်လဲဒီအမြဲမအိတ်တာရဲ့မေစရိယကုတ်ကုတ်ဆာယံခာအတိမနာလိုခိုက်အိတ်တာဝန်တိုမမျောခိုက်မေစရိယနောင်တတပံပူပံခိုက်ဘုရားဘုရားဒေါသမှုစိတ်ဖြစ်တိုင်းဒေါသအမြဲပါလေနိယတဒေါသစေတိတ်၄ပါးမှာအနိယတယောဂီစေတသိက်ဘယ်နှပါးပါတယ်လဲနိယတယောဂီလောတရီစေတိတ်၃ပါးတွင်အနိယတယောဂီ
อานิยตาโยกีนิยตาโยกีมอสเตอร์เสดีลีบาด้วยอานิยตาโยกีมอสเตอร์เสดีลีบาด้วยอานิยตาโยกีเมสีเลลีบาลงบีนิยตาโยกีเอลูเบเบกาสันสันอายุยังไม่พี่เอาเนาะเบเบกาสันสันยานียามเนาะตัวพ่อเดล่ะอะไรลูกยาอะไรยาอะไรเลยวันนี้เอาทำไมไม่ช่วยมีอาหารบีเนาะบีดมาตินจูดีตะยุกัดที่กันเลยบีดตินจูมาตะยุกเดตะดามายุกเดตะดาด้วยเด็กข้าใจยุกสุรายุกตัดดาไปยาเลยอะไรลูกยุกตัดดาไปมาตะดาตัดเด็ดตะดาไปเนี่ยตะดาไปมาฮัลโหลสาตัดเด็ดตะดามาดาสามาดาตะดามาดาสามาดาเด็ดสาตัดเชียนตะดาตินยาเลยปาลีตราอุบิโอราปาลีสาบิตัจฉิปาลีตราမြန်မာစာပေတက်ချင်းမြန်မာတရာအင်္ဂလိပ်စာပေကျွမ်းချင်းအင်္ဂလိပ်တရာဆိုရက် grammar ဟုတ်တယ်လားဂျပန်စာမှာလည်းတရာရှိတာပဲစာရှိရင်တရာရှိတယ်ပါဠိစာပေတက်ချင်းပါဠိတရာတွေ့ရအဲ့ပါဠိတရာမှာကျရင်ရုပ်တွေ့တာဒီအဓိကပဲဟုတ်ပြီနော်အဲ့လိုရုပ်တွေ့တတ်တယ်ဆိုရင်စကားလုံးတွက်လုံးတွေးလိုက်တာ ਨੇ အဲ့ဒါဘာရုပ်လဲတွက်တတ်ပြီးသွားပြီဟုတ်ပြီနော်အဲ့ဒီလိုပဲတင်းကြိုပိုင်ခြင်းနဲ့တယုတ်ကိုထုံးလို့ခြေရေလိုနှောက်နိုင်ရမယ်ထုံးလို့လဲခြေရမယ်ရေလိုလဲနှောက်နိုင်ရမယ်ကြောင်ပစွန်စားရင်ကျွတ်ကျွတ်ဝါတကယ်သူဖြစ်ရမယ်ဟာအဲ့ဒီကြောင်ကကြောင်အူကြီးဆိုရင်တော့ဟုတ်တယ်လားတွားတွေတုံးနေရင်တော့မဝါနိုင်ဘူးအယိုးတွေဟဲ့လားပစွန်ယိုးတွေစူးမှာပေါ့အဲ့ကြောင်ကျမတို့ဓမ္မမိတ်ဆွေတို့တယုတ်တွေခြေလေးလေးဝမ်းမြောက်တော့ထက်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 အရှိအထက်ဘိဓမာတွေရောအခုဆက်တင်မယ်အဘိဓမာအထက်ပိုင်းတွေရောနားလေတော့မယ်အဲ့ဒီလိုမကြေလေလေတပြေးပြေးချင်းဝေးဝေးဝေးပြီးတက်တာတက်တာတက်တာကြရင်ခဲတော့မယ်ဟုတ်ပြီနော်အဲ့ဒါကြောင့်အခုဆိုဝမ်းရနေလားမရနေဘူးလားဝမ်းတာတဲ့မျက်နှာကြီးတွေမြင်နေရတယ်ဟုတ်တယ်လားကဲအဲ့တော့ကျမတို့ဆက်အုပ်မယ်နော်ဒေါစိတ်စေတိတ်လေးပါရှင်သောအကုသိုလ်စိတ်မရှင်သောအကုသိုလ်စိတ်အခုနည်းနည်းလေးအတိလေးထည့်လိုက်ပါလားဒေါသတုစေတိတ်လေးပါရှင်သောဒေါသမှုစိတ်လို့ဆိုလိုက်တယ်ဟုတ်လားဒေါသမှုစိတ်ဒေါသတုစေတိတ်လေးပါရှင်တာဒေါသမှုစိတ်မရှင်တာလောဘမှုရှိဒေါသမောမှုနှိဆိုနားလည်လိုက်ရမှာဩဒေါသမှုစိတ်ဖြစ်တိုင်းဒေါသတုစေတိတ်လေးပါပါမယ်လောဘမှုတို့မောဟမှုတို့ဆိုရင်မပါဘူးသဘောပေါက်ပါမယ်ဟုတ်တယ်လားကဲအောက်ကိုစင်းမင်းဌိနမိတ်တစေတိတ်နှစ်ပါးရှင်သောအာကုသိုလ်စိတ်အာကတုအာကုသိုလ်တသင်္ခာရိကစိတ်ငါခြေတွက်မယ်လောဘမှုတသင်္ခာရိကစိတ်လေးပါအကြောင်းဆ ्याम ဘောင်းလိုက်တာတင်ခရိကငါဆ ्याम တော်ရေးချိုဆူရွတ်တက်တဲ့ခါလောဘမှုပထမတာတင်ခရိကစိတ်တိဒုတိယတာတင်ခရိကစိတ်တိတတိယတာတင်ခရိကစိတ်တိစတုထတာတင်ခရိကစိတ်တိလို့ဆိုလိုက်လောဘမှုတာတင်ခရိက၄ပါအဲ့ဒီဟာဖြစ်လာပြီဆိုရင်မူလအတင်ခရိကမှာရှိတဲ့အထဲမှာဌိနမိတ်တာထပ်ထည့်ယူမယ်ပထမအတင်ခရိက၁၉စေတသိက်ခိနာပထမတသင်္ခာရိကဆိုရင်ခိနာမိတ်တာထည့်လိုက်21ဒုတိယအသင်္ခာရိကဇယားကြည့်လိုက်19ဟုတ်တယ်လားဒုတိယတသင်္ခာရိကဆိုအဲ့ဒီ19ထဲမှာခိနာမိတ်တာထည့်လိုက်21တတိယအသင်္ခာရိက18အဲ့ဒီထဲမှာတတိယတသင်္ခာရိကဆိုခိနာမိတ်တာထည့်လိုက်20သဒုဒ္ဓအသင်္ခာရိက18ဟုတ်တယ်လားဇဒုဒ္ဓတသင်္ခာရိကဆိုရင်20ဌိနမိတ်တထည့်လိုက်ဒါဆိုရင်အတင်လောဘမှုအတင်္ခာရိက၄ပါးမှာရှင်တော်ဟလာစိတ်တွေကိုစေတသိက်တွေကိုကျမတို့တွက်တော်မယ်တွက်တယ်ဆိုရင်ပထမအတင်္ခာရိက19ဒုတိယ19တတိယ18ဇဒုဒ္ဓ18 19 18 18ဆိုရင်တသင်္ခာရိက၄ပါးမှာဌိနမိတ်တထည့်လိုက်21 21 20ရနေပြီတွေ့တယ်မှာမခက်ဘူးဒါကြောင့်အဲ့လိုကြဲ့ရမယ်ကဲနောက်တစ်ခုဆင်းတော့မယ်တဒေါသမှုတသင်္ခာရိကဆိုလေဌိနမိတ်တထဲ့ယုံမယ်ဒေါသမှုအသင်္ခာရိကဘယ်လောက်လဲစေတသိက်20 20ဆိုရင်ဒေါသမှုတသင်္ခာရိကကြိုင်ဌိနမိတ်တထဲ့လိုက်20နဲ့တဘောဒီလိုနားလည်ရင်ဟိုမှာလွယ်သွားရင်ချက်စရာတွေကကျုံပြီးသားဖြစ်သွားမယ်ဟုတ်ပြီနော်ကဲ
วิสิกิสาสิทธิ์ได้เป็นจานอร์วิสิกิสาสิทธิ์ได้ดีวิสิกิสาตันเดียวสิจะบ้านี่สิ่งอิสุจะนาฬิจันมาบ่าวแล้วรบมุสิชิบาพี่เลยวิสิกิสาสิทธิ์ได้มาไล่ผู้ทอดมุสินะบ้านเลยมาไล่ผู้วิสิกิสาตันเดียวสิสุนอไล่ไหมอดีสาตันเดียวสุมาไล่จ่อเฮ็ดที่ตัวน่าเลยตัวเก๋ตอบไม่น่าเสียดีนั่นสังเอาขัดตัวเสียไหมตอบไม่น่าตาดาวเลยน่าเสียดีสกูบาสินอเสียตบนาเสงาเสกโกโกเสตบนาเสงาเสกโกโกเสติโกมีสิเดปงพอละยะกามะตบนากะ24เมโกกะ29โลกุตระอจีชิอเจกามะตบนา24ဆိုတဲ့မဟာကုတုမဟာဝိဘေမဟာကရိယာဘာဘာဘာတာဒရဏ19ပါမယ်မဟေကုစိတ်ပါတမတောဗနာတာဒရဏ19ပါမယ်โลกุตระมันตะเมีย19บาเมดาสวยตบนะสิทธิ์59 97ลายิงตบนะตาดาเรณะสิทธิ์19บาดาจังเลยตัวตาดาเรณะนำเมยราพอวิริติสิทธิ์3มาหลุပြောหิงไอ้59 97แท้กามากามตบนะ24เนี่ยมหากุตุมะชินนามหาวิเบมหากริยามะเฮกุมะชินบุโลกุตระရှင်อ่ะสวยวิริติโตตတဲ့ခါကျရင်มหากุตุဆိုวิริติပါမယ်มหาวิมหากริမပါမဟေကုတ်လည်းမပါဘူးလောကုတ္တရာကြရင်ပါတယ်ရှင်းတယ်เนาะมหากุตุစိတ်တွေမှာวิริติပါတာဒီตีละနာမည်နဲ့ပါမှာပေါ့มหาวิเบဆိုတာมหากุตุရဲ့အကျိုးငြိမ်နေတဲ့သဘောမှာရှောင်เสียပါမရှိဘူးมหากริยาဖះယဟန်ဓာတွေမှာဖြစ်တဲ့စိတ်ကมหากริยาဖះယဟန်ဓာမှာရှောင်เสียမရှိတော့ပဲဘာမှမလုပ်တော့လားဇံဝင်စားနေမဟေကုတ်ဇံလုံးစားတဲ့အချိန်မှာဒုစရိုက်တွေရှောင်စရာမရှိဘူး။ဒါကြောင့်ဇံစိတ်ဆိုတဲ့မဲကုတ်စိတ်မှာဝိရတိမရှိဘူး။လောကုတ္တရာဆိုတဲ့မဲစိတ်မှာကြတော့မဲကေအနေနဲ့အမြဲတပေါင်းနေ။ဒါကြောင့်ဝိရတိရှင်နာ16 48အဲ့ဒီလိုပုံဖော်ထားရင်စာအုပ်ထဲကစာမဟုတ်တော့ဘဲနဲ့နားလည်လာတဲ့တရားဖြစ်လာတယ်။ကျွန်တော်တို့ကစာလုံးနဲ့တော့မှတ်တမ်းတင်တဲ့တရားကိုသင်ရ။ဒါပေမဲ့စာလုံးရဲ့နောက်ွယ်မှာရှိသောတရားကိုသဘောပေါက်ဖို့သင်ရမယ်။နားလည်လား။အဲ့ဒီလိုသဘောပေါက်လား။ကဲအပ္ပမညာဆိုတဲ့ဒုက္ခိတဒုက္ခိတတတဝပြည့်ညက်တွေကိုအာယုံပြုပြီးတော့တနာကျင်နာရမယ်ဝမ်းမြောက်ရမယ်ကရုဏာနဲ့မုဒိတာသဘောမတူကရုဏာစေတသိက်ရှင်သောစိတ်လဲ28ပဲမုဒိတာစေတသိက်ရှင်တာလဲဒုက္ခိတတတဝတွေကိုအာယုံပြုပြီးတနာကျင်နာနေတဲ့ကရုဏာသဘောလေးဖြစ်လာရင်ဖြစ်လာမဲ့စိတ်တည်ကျမတို့အတွက်ဆိုရင်မဟာကုသိုလ်ဖယားယဟနာကြီးတွေတနာနေရင်မဟာကရိယာအဲ့ဒီကရုဏာကိုစွာပြည့်အောင်ကြိုးစားသွားရင်ပထမဇံဒုတိယဇံတတိယဇံသရုတ်ထဇံဒီအထိပဲရတယ်ပြည့်စမဇံလည်းမရနိုင်ကရုဏာတသက်ပွားရုံများနဲ့လည်းမက်ဖို့မရတဲ့အတွက်လောကုတ္တရာမဖြစ်ပြီးသွားတယ်ဒုက္ခိတတတဝါတွေကိုအာယုံပြုပြီးကိုယ့်ရဲ့သားရဲ့ဝမ်းမြောက်ကြည်နူးနေတဲ့စိတ်ကလေးဖြစ်နေမဟာကုသိုလ်စိတ်အဲ့ဒီအချိန်မှာမဟာဝိဘတ်တော်မဖြစ်ဘူးမဟာကရိယာဖယားယဟန္တာတွေမှာဝမ်းမြောက်တဲ့သဘောဆိုမဟာကရိယာအဲ့ဒီမုဒိတာကိုစွာပြည့်အောင်ကြိုးစားသွားရင်ပထမဇံကနေသရုတ်ထဇံထိ12ပါးရနိုင်တယ်။အဲ့ဒီ12ပါးရဲ့ဂုဏကဟလာ16ပါးရဲ့ပေါင်းထည့်လိုက်တော့24ဒါပဲ။ကရုဏာနဲ့မုဒိတာသည်မက်ဖို့မရအောင်။ဒါကြောင့်ကရုဏာဘွားရင်တက်တက်မြှားဖြင့်မက်ဖို့ရနိုင်သလားမရနိုင်ဘူး။ကရုဏာကိုဘွားရုံမြှားနဲ့မုဒိတာကိုဘွားရုံမြှားနဲ့မဟေကုတ်ပြည့်စမဇံရနိုင်လားကရုဏာမုဒိတာကိုပွားများရင်မိသည့်ဇံတိုင်အောင်ရနိုင်တယ်လေဆိုရင်မဟေကုတ်ပထမဇံမှသည်သရုတ်ထဇံတိုင်အောင်ရနိုင်မှသည်ဒါစားနေပြီးတော့မိကွန်းနေအများကြီးဖြစ်သွားတာသဘောပေါက်တယ်လားဒါဆိုရင်ကရုဏာမုဒိတာမရှင်သောစိတ်တွေတောဘနာစိတ်တွေကိုဖော်ပြပါဆိုမာဝိဘက်စိတ်10ပါးမဟေကုတ်ပြင်းစမဇံ15ဒါပဲသဘောပေါက်တယ်လားအဲနောက်တစ်ခါကျွန်တော်တို့ကဆက်မယ်ပညာပညာစေတသိက်ရှင်နာသည်တောဘနာစိတ်59 97ထဲကညာနာဝိပယ12ပါးဖယ်လိုက်49 90ဒါဆိုမဟာကုတုညာပန်ဆိုရင်ပညာပါမယ်မဟာကုတုညာဝိဆိုပညာမပါမဟာဝိဘက်ညာတန်လေးဆိုပညာပါမယ်မဟာဝိဘက်ညာဝိလေးဆိုပညာမပါမဟာကရိယာညာတန်လေးဆိုပညာပါမယ်မဟာကရိယာညာဝိလေးဆိုပညာဒါကြောင့်နောက်တစ်ပတ်ဆိုဆ iam တော်ရေးချိုကဒီကာမတောဘနာ24ကိုတက်တော့မယ်ကာမတောဘနာ24မှာညာတန်ဆိုရင်ပညာပါမယ်ညာဝိဆိုပညာမပါဒါလေးမှတ်သွားရင်ကိစ္စပြက်ပြီမဟေကုတ်မှန်သည်ပညာပါမယ်လောကုတ္တရာမက်ဖို့မှန်သည်ပညာပါโอเคအားလုံးပြီးပြီဒီနေ့သင်္ခါနေ့တက်မယ်အော်သင်္ခါနေ့မတက်ခင်နည်းနည်းကြံပါတယ် sorry ဒါလေးပြောဦးမယ်
ตามยอกันนี่16นี่เลยเต็งเอามั้ยธรรมะไม่เสียรู้เยมัสุสาวสามญนะ49 49ตุ้ยดล่ะอันนี้มาข้องสินเลยยีทาเดตันปยอกะนี้เดหุล่ะเอาก็สาใบกะเลผัดป่าวมากะเสตะไตกูมูดีทาปิดอไส้บลาวเนี่ยရှင်ตะเลหลุปะสู่ดอนี้สว่าไลด่าทามาลิเสตะไตกูมูดีทาล้วยไลด่าทาพี่เหม้าเลโทพี่ไลเปลี่ยนด่าเมไส้ป้องมีเมียเนี่ยရှင်နိုင်ดีกูปะสู่ดอนี้ดีตันปโยคะนี้มีด่าแจ่ยามะဟုတ်ပြီနော်အဲ့ဒီမှာဘာလို့ဆိုလို့လဲဆိုရင်စေတသိက်ကိုမူတည်ထားစိတ်ဘလောက်နဲ့ရှင်လဲဆိုရင်မေကွန်းမှာအိဒါစေတသိက်စိတ်ဘလောက်နဲ့ရှင်တယ်လဲဆိုရင်ဘယ်နည်းနဲ့ကြည့်ရမှာတန်တယောကအိဒါစေတသိက်စိတ်ဘလောက်နဲ့ရှင်လဲလို့မေးတာလေဒါဆိုအိဒါစေတသိက်ကိုမူတည်ထားစိတ်ဘလောက်နဲ့ရှင်တာဆိုဘယ်စရာမှလာကြည့်ရမှာတန်တယောကနေတပ္ပစိတ်ဓာတာတာရဏစေတသိက်ခုနှစ်ပါးစိတ်ဘလောက်နဲ့ရှင်တယ်လဲမေးရလဲဘယ်မှလာရှာမှာတန်ပြောကနေပညာစေတသိက်စိတ်ဘလောက်နဲ့ရှင်တယ်လဲဒါမျိုးတွေမေးလာရင်စေတသိက်ကိုမူတည်ထား၍စိတ်ဘလောက်နဲ့ရှင်တယ်လဲလို့မေးတိုင်းမေးတိုင်းတန်ပြောကအဲ့ဒီတန်ပြောကနေဒီတဲ့အကျဉ်းအားဖြင့်၄နည်းအကျဲအားဖြင့်16နည်းရှိပါတယ်ဟုတ်တယ်နော်စေတသိက်ကိုမူတည်ထားပြီးစိတ်ကိုရှင်တာအကျဉ်းအားဖြင့်၄နည်းကိုပြန်ပြောရင်တဲ့ကျမတို့ကအောက်မှာကြည့်ရင်တံယောဂာနီအကျဉ်းအပြည့်၄နီးတွေ့သလားအဲ့ဒီ၄နီးကဒီအောက်မှာတင်းနဲ့သုံးလေးတက်ထားတာတွေ့သလားအဲ့တော့၄နီးမှာတပ္ပစိတ်တာတာရဏစေတသိက်ကတနီးဟိုဘက်တနီးကိုမကြည့်နဲ့တပ္ပစိတ်တာတာရဏစေတသိက်တနီးနံပါတ်1ကကြည့်ရင်ပကိန်းစေတသိက်ကတနီးအုပ်စု၄အုပ်စုခွဲလိုက်တာတကယ်တော့အညာ73မှာတပ္ပစိတ်တာပုံစံတစ်မျိုးသွားတာမဟုတ်ဘူးလားပကိန်း6ကတော့သူသွားတာမဟုတ်ဘူးလားဒါကြောင့်မြင်လိုက်ရေတပ္ပစိတ်တာတာရဏစေတသိက်ခုနှစ်ပါးတံပြောကဏီတနည်းပကိန်းစေတသိက်တံပြောကဏီတနည်းတနည်းပဲလေးနည်းတင်နေတာအချင်းုံတင်နေတာဟုတ်တယ်လားပြီးရင်အကုသိုလ်စေတသိက်တံပြောကဏီတနည်းဟုတ်တယ်နော်အညာတောပနစေတသိက်စေတသိက်25ပါးတံပြောကဏီတနည်းဆိုပြီးတော့တံပြောကဏီဒီအချင်းအားဖြင့်အကျေပြောတော့မယ်အကျေပြောရင်တပ္ပစိတ်တာတာရဏစေတသိက်တံယောဂာနေတနည်းခုနအတိုင်းပဲပြီးရင်ပကိန်းစေတသိက်6ပါးကြတော့တံယောဂာနေ6နေဘာ6လဲဝိတက်တနည်းဝိစာရတနည်းအဓိမောကတနည်းဝိရိယတနည်းပီတိတနည်းစန္ဒဘာလို့တနည်းလဲဆိုခဏန်းမတူလို့ဝိတက်က66ဟုတ်လားဝိစာ sorry ဝိတက်က55ဝိစာရက66အဓိမောက98 110ပိတိယသောမနတတဟဂုတ်စိတ် 57 ဝိရိယ83 105စန္ဒကစသည်ဖြင့်မတူတဲ့အတွက်6နည်းတပ္ပစိတ်တာ2နည်းဟုတ်လားပကိန်းက6နည်းဆိုတော့ဘယ်လောက်ဖြစ်သွားလဲ9နည်းရှိသွားအကျယ်အတွက်တော့မယ် 16 ပြီးရင်အဘုဒ္ဓစေတသိက်ကတံယောဂနည်းအချင်းပြောရင်2နည်းပြောပေမဲ့အကျယ်ချက်တဲ့အခါမောစတုတ်က12လေ2နည်းပေါ့ဟုတ်တယ်လားမောစတုတ်ကတဏီပြီးရင်လောတရီကတဏီဒေါစတုတ်ကတဏီစုံတရီကတဏီဘယ်နှနည်း4 5နည်းစုံတရီက sorry ဌိနမိတ်တကတဏီဝိစီကိစ္စာကတဏီလောတရီ3မောက်တဏီယူတာကဒီထဲပဲဝင်နေလို့လောဘကလောဘမှု8ဒိဋ္ဌိကဒိဋ္ဌိကတတံပြုတ်4ဒီထဲရပဲမာနဒိဋ္ဌိကဒါကြောင့်လောတရီတဏီလို့ယူလိုက်တယ်မောစတုတ်တဏီလောတရီတဏီသောစတုတ်တဏီပြီးရင်ဌိနမိတ်တာနဲ့ဝိစီကိစ္စာမတူဌိနမိတ်တာ5ဝိစီကိစ္စာ1ဒါကြောင့်ဌိနမိတ်တာတဏီဝိစီကိစ္စာတဏီမြင်ဒါဆိုရင်အကုသိုလ်စေတိတ်14ပါးတံပယောဂာနီ5နီးဆိုစိတ်ရှင်ဘုံကနန်းမတူလို့ယူတာမောစတုတ်က12ဆိုတာတဏီလောဘကလောဘမှု8ဒိဋ္ဌိကလောဘမှု8ထဲကတန်လေးမာနကလောဘမှု8ထဲကဝိတ်လေးဆိုတော့ तू อ่ะတူနေတော့လောတဏီသည်လောဘမှု8ထဲပဲဆိုတော့လောတရီတဏီဒေါသတုကဒေါသမှု2ပဲလေတဏီဟုတ်လားဌိနမိတ်တာတ5လေတဏီဝိစီကိစ္စာသည်ဝိစီကိစ္စာတံမျိုးစိတ်တပါးဆိုတော့တဏီဒါကြောင့်အကုသိုလ်စေတိတ်14ပါးတံပြောကနီ5နီတောပနစေတိတ်25ပါးသည်အချင်းပြောရင်တဏီအဲ့ဒီမှာမှာသောဗနတာတာရဏ19ပါး59 91ဆိုရဲတဏီ
วันเดียวเสฉาลิสเซชิโซตันนี่เอเปมิญากาเนเซชิโซตันนี่ปิญากาลิสเซโกเนเซโกโซตันนี่สามีเวมาไม่เนอลุชาไลตอบนาเสดในเซงาบาตันโยกามีลีนีกันนั้นมาดูรายอยู่ละตาบ้าเสดตาดารินาเสดคนเนบาชิเซโกเตียนเซติมโลตันนี่วีเดวีซาราดีมากาชาวนี่ฮู้ล่ะฮู้ล่ะอังกูโดเสดสลีบามามอสตุกาตันนี่ลอตเตอรี่กาตันนี่ดอสตุกาตันนี่ทีนาเมดากาตันนี่วิสิกิสากาตันนี่สองงานี่ตอบนาจารอฮัลโหลตาบ้านาตาดารินาสโกตันนี่สโกตันนี่วุฒิตีตันนี่อัตมิญาตปิญญาตันนี่เลนี่อารมณ์บางไรโดตาบ้าเสดากาตันนี่ตะเก่งาชาวสโรอิญญาตมันมาคนนี่อิญญาตมันมาคนนี้ဟုတ်လားအကုသိုလ်မှာက9နှစ်ဟုတ်လားဟုတ်လားတောပနမှာ4ခေါ9လေခေါ9လေခဏန်းသိကြိုက်တာမှန်လားမှန်ပေါ့ခေါ9ခုနှစ်ကိုမှတ်ခုနှစ်ကိုမှတ်ပြီးရင်9ပြီးရင်4ပြီးပြီခေါ9လေပေါင်းလိုက်တော့16ဟုတ်လားโอเคပြီးပြီသင်္ဃာနေတက်မယ်တင်ဟာနီးဆိုတာကြတော့ပြောင်းပြန်ဖြစ်သွားတယ်စေတသိက်ကိုသိရင်နီးဗနနီးသိရမယ်စေတသိက်ကိုသိရင်နီးဗနနီးသိရနှစ်နီးပဲဗာနီးနဲ့ဗာနီးတန်မယောကနီးဆိုသည်မှာစေတသိက်ကိုမူတည်၍စိတ်နဲ့ရှင်တော်စာမေးပွဲမှာမေ့သွားမယ်စာမေးပွဲကြားတမယောကနေအဓိပ္ပာယ်ကိုမေးပါဆိုရင်မေ့သွားရင်ဓမ္မမိတ်ဆွေတို့ဇယားမှတ်မိသားပဲတပ္ပစိတ်တာတာရဏစေတိတ်ခုနှစ်ပါးတို့ဝိတက်တို့ဝိစာကတို့ရေးထားတာဒါစေတသိက်တွေမဟုတ်လားစေတသိက်52ပါးကိုရေးပြီးတော့မှအပေါ်ဟာစိတ်တွေရေးမထားဘူးလားဒါဆိုရင်မေ့သွားရင်စေတသိက်ကိုမူတည်၍စိတ်နဲ့ရှင်သောနေသည်တမယောကမိမိမေ့ရင်အဲ့လိုကြည့်လိုက်ရင်အဖြစ်ထွက်ပါထွက်ဟုတ်တလားကျွန်တော်တို့တွေကအတက်ကနည်းနည်းရလာကြပြီလေအာယုံကလည်းများတယ်လေဟုတ်တယ်လားအဲ့တော့ကျမတို့ကတော်ယုံတန်ယုံဆိုမှတ်မိတယ်လို့လို့မမိတယ်လို့လို့ဖြစ်ဖြစ်မနေဘူးလားဒါကြောင့်မိမမိဖြစ်ပြန်စင်းစားတယ်တံပယောကနီးဆိုတာစေတသိက်52ပါဒီလိုရေးပြီးတော့မှစိတ်တရားအပေါ်မှာလာတွေ့ရတာမဟုတ်ဘူးလားဒါကြောင့်ကြက်လိုက်စေတသိက်ကိုမူတည်၍စိတ်နဲ့ရှင်သောနီးသည်တင်ငဟာနီးကြတော့ကျမတို့ကစိတ်ပိုင်းအတိုင်းစိတ်ပိုင်းတိုင်းလာတော့မယ်စိတ်ပိုင်းအတိုင်းစိတ်တွေကိုဒီမှာရေးမယ်စိတ်တွေရေးပြီးတော့ဒီအပေါ်မှာစေတသိက်တွေရေးတော့မယ်စေတသိက်ကိုရေးတဲ့အခါမှာအညာသမန်းစေတသိက်73ပါးကိုတကွက်ဟုတ်လားပြီးရင်အာကုသိုလ်စေတသိက်14ပါးကိုတကွက်ပြီးရင်သောဘနာစေတသိက်25ပါးကိုတကွက်ဒီအပေါ်မှာရေးထားတာဒီစေတသိက်52ပါးမဟုတ်ဘူးလားမှန်ပါပြီဒီမှာရေးမှာစိတ်စိတ်ကိုရေးရင်လဲစိတ်ပိုင်းတိုင်းသွားမယ်အာကုသိုလ်စိတ်72ပါးကိုတကန်ထားထားတဲ့နေရာမှာလောဘမှု၈ဒေါသမှု၂မောဟမှုကိုတစ်ခုစီသွားမယ်ပြီးရင်စိတ်ဆိုတာဟဲ့လားနှစ်စိတ်ဖြစ်ရုံမှမရှိတာတစ်စိတ်စီပဲသွားထားတာဟုတ်လားမှန်ပါပြီစိတ်ဆိုတာနှစ်စိတ်ဖြစ်ရုံထုံစံတစ်စိတ်ပဲဖြစ်မယ်ဆိုလောဘမှုစိတ်၈ပါးကိုလဲတစ်ပါးစီတွေ့ရတယ်ဒေါသမှုစိတ်2ပါးကိုလည်းတပါးစီအကုသိုလ်စိတ်12ပါးလုံးကိုတပါးစီတွက်သွားတယ်အဲ့တော့ကျမတို့ကပထမဆုံးတွက်မှာကလောဘမှုစိတ်8ပါးကိုတွက်မယ်အဲ့တော့လောဘမှုစိတ်8ပါးကိုရေးတဲ့အခါမရေးခင်မှာနည်းနည်းစဉ်းစားလိုက်အောင်ကျမတို့ကစိတ်ပိုင်းမှာအခုလောဘမှုစိတ်8ပါးကဲခေါင်းစဉ်လေးဒီလိုပဲတက်လိုက်မယ်လောဘမှုစိတ်8ပါးလောဘမှုစိတ်8ပါးမှာစိတ်ဘလောက်စေတသိက်ဘလောက်ရှင်တယ်လေလို့စိတ်ကိုမူတည်၍စေတသိက်ကိုရှင်တော်နေသည်တင်ဟာနေဟုတ်ပြီလားတွေ့တဲ့အခါမှာစဉ်းစားမယ်လောဘမှုစိတ်ဆိုတာဘာကုသိုလ်လားအကုသိုလ်လားဝိဘက်လားကရိယာလားသောဘနာလားအကုသိုလ်စိတ်ဟုတ်လားစဉ်းစားနေအကုသိုလ်စိတ်ဒီဘက်မှာကစေတသိက်52ပါးစေတသိက်52ပါးမှာအညာတမန်ဆိုတာကအကောင်ရောအဆိုးရောအလုံးမှတွင်တွင်ကျကျရှင်တာမဟုတ်ဘူးလားဒါဆိုရင်လောဘမှုဆိုတဲ့အကုသိုလ်စိတ်ကိုတွေ့ရင်အညာတမန်းစေတိတ်73ပါးကိုစဉ်းစားရမှာပေါ့ဟုတ်လားပြီးရင်အ
อากูโดเสด็จได้สิบห้าสุราดีอากูโดเสียเนี่ยสอดูเส้นรามาบ่ตอบนาเสด็จได้สุราตอบนาเสียมาสุดีกว่ามาจมารู้ถ้าส่วนลอบมูเสียสิบบาทลอบมูเสียหนึ่งบาทอากูโดเสียสิบหนึ่งบาทลูกเส้นสายเสียอารมณ์มาจุนจุนเจเจเสียไม่อากูโดเสียได้สิบห้าเย่อากูโดเสียได้อ่ะอากูดสอรี่อินยาดแม่เสียได้สิบสองมาเย่อากูดเสียได้สิบสี่มาเย่ชิ้นปีออกมาหูละถ้าส่วนกูจะมารู้ว่าลูกไม่เสียสิบเปล่าเส้นสารไม่ส่วนก็อากูตีอ่ะเสียไปแล้วถ้าจะเจียไม่สอดเอาอยู่ละเนาะเสียไปเอาเจียเนี่ยไหมจะมาพิมพ์ยังยี่นี่พิมพ์ไม่ใช่มาสู้ละจำารู้ว่าเราจำารู้เสียนี่เนี่ยตีนี่จำารู้ว่าเสียนี่จะคู่เรื่องชาเลยแต่ชาเนี่ยมันก้าวมุ่งลุกยอมรับผมแต่ช่วยฮัลโหลสุเลวีจำารู้ว่าเราซาดีเป็นนี่จ้าอับเป้าเนี่ยนู่ดีมีเอาคลีรีเนี่ยตีนี่มันก้าวมุ่งล่าสุดก้าวเนี่ยถ้าเป็นไม่ดีจะคู่ตีนี่เรื่องใช่ไหมดีนี่จะนี่เป็นตีนอะไรจำารู้ไม่รู้เลยสาวดีตีนี่อุบะมาลุ่ยเลยเข้าใจละสาวลุงว่าสาวดีไม่ได้เดือดสุดปะสันสาวดีก้าดีเนี่ยเป็นไปอะมาเต้าจะเข้าจะบาดเลยเสียยังสุดอันนี้มาเต้าจะเข้าเปลี่ยนเช่าว่าดีเลยลิปีโรมามูลาโกนิโอเปียมาสุดจังเซจิลาไม่จิวละแล้วจังดีเอชเอมาซาติงอาซามาโฮนิดีนี่ไม่ชัวร์แต่นิโอชัวร์ยูบีเอโกดีเบกัดตัวบีจะช้านี่ดีเลยเลยล่ะเลยอ๋อบอลูนี่ดีเนี่ยตัวจัดเลยอารมณ์ดีนี่อาชีพีดานี่ดีก้าวหน้ายี่เวทเป็นบีราเวมโหละถ้าจังทุนี่ยามาก้าวเนี่ยทุนี่ยามาก้าวนี่มาโหอารมณ์ก้าวยากดีถ้าเป็นแม่ทีจะคู่มากูติงอาซามาใส่กูหุบยี่ดีพี่มาตัวเนี่ยจะคู่ได้ไปจะใส่มาตัวถ้าส่วนจะมาดูว่าจะมาดูเสียอันนี้มาทีติงก็ได้ลงนี่เสียอะไรลิลอบมูเสียสิบบาทสุดท้ายไม่มีมาละลอบมูเสียสิบบาทมาปัจจุบันลอบมูสุยตอนนี้ตัดหักกูทีที่ก็ได้อาติงคาริกาเสียเดี๋ยวตัดติงคาริกาเสียเดี๋ยวฮู้ละปีนจุดเดียวน้าจะขาดน้าจะรวยจริงตอนนี้ตัดตาหูเทียที่กระจาวไปอยู่อาติงคาริกาสิเดบะอาติงคาริกาสิเดบะน้าจะคู่อุบิขาตาหูเทียที่กระจาตันไปอยู่อาติงคาริกาสิเดบะน้าจะบะอุบิขาตาหูอะไรมาเจ้าสาวชินมูลาบทันเสียรูปยาจีอ่ะใส่ดับบาสีเย่มาเสนาอุปยเรศส่วนกูจะมาดูว่าลอบมูเดกะปัจจมาอาติงคาริกะดูดียาอาติงคาริกะตัดดียาอาติงคาริกะสะดุทาอาติงคาริกะเข้าใจละปีนปัจจมาอาติงคาริกะดุติยะตาติงคาริกะตติยะตาติงคาริกะสรุปค่ะถ้าเอากูตียามันสูเสียรูปยาโรเสียมาลอบมูปัจฉมาอาลุเวจีระโพจำารู้ว่าลอบมูปัจฉมาจำารู้ว่าที่ลุลี่ยี่ปงสันได้ไม่ยี่แม่สูลอบมูปัจฉมาอาลุจำารู้ว่ายี่จำารู้ว่าลอบมูปัจฉมาอาติงคาริกะโอจีตัวมันน่ะตาตาหักเทดีก็จะทะเลอยู่ยี่ยามสิ่งเหล่านี้ลอบมูปัจฉมาอติงคาริกาเยชิมาลงเงยเยบีโรเทิดตาอาลุยยุมเข้าใจละปีเอกุจมารวัดจุ่มอินยาตมันเสดได้กับเสตุงมาอินยาตมันเสดได้เสตุงมาโอจมารวัดคุยไล่เด็กค่ะกบ้าเสดตาตาเรน่าเสดได้กับคนบ้าปะเก่งเสดได้กับชาวปะเก่งเสดได้ชาวบ้าโอจีวิเดวิสาระอดีมาค่ะวิริยะปีดีสันดาฮัลโหลปีดาวีแต่ค่ะอากูโดเสียได้สิบลีบะอากูโดเสียได้สิบลีบะโอ้จมารู้จีเรียค่ะมามอสเตอร์เสียได้ก็ลีบะโอ้บีโนปีเย่ลอบ้านเนี่ยใส่นาเปียวไม่สวยลอตเตอรี่เสียได้ก็ตรงบะปีเย่ดอสเตอร์เสียได้ก็ลีบะปีเย่ทีน่าไม่จ้าทีน่าไม่จ้าเนี่ยวิสิกิสาจม้าอตุลีไปยินเลยฮู้เดล่ะเอ้ยเรากูจม้ารู้เส้นสามากะลอบมูปัจฉมาอาติงคาริกาเส้นสามนี่ละมูละถ้าส่วนอากูดูเสด็จสลีบาร์เรียเลย
ดอสะโดสูราดอตะมูจามาปามาทีนะเมดาสวาตะติงคาริกะจามาปามาอะคูอะบะเลดาโซตุเลมะซินซาวิสิกฤษาสวาวิสิกฤษาตันปิยุสัยอะคูสาเดฐิกะดะมะซินซาไล่มะยีเนี่ยซาวแท้มาปาพี้ดาอยู่อะพีริปาพี้ดาเลยบาลุยีมาดีมาเลยเซียนมาเลยปาพี้ดาบาลุไล่ยีมาเลยซินซานี่เม็งเมดาโซอะคูจมารุอะซินซามากะดีเนียมา monster เสดเด4บาดีอกุโตเสด12บาลงมาရှင်เนี่ยหมูล่ะถ้าဆိုရင်အခုလောဘမှုပထမအသင်္ခါရိကလည်းရှင်မလားမရှင်လားရှင်မယ်ဒီနေရာပဲစဉ်းစားလော်တရီ3လော်တရီ3ပါးကိုကျမတို့ကစဉ်းစားတဲ့အခါကြာရင်ဒီလိုပဲယူလိုက်ပါမယ်လော်တရီ3မမြင်ပါဆိုလို့ဒါကိုကျမတို့ကဖော်လိုက်မယ်လောဘရေဒိဋ္ဌိရေဒါနဲ့စဉ်းစားမယ်လောဘစေတသိက်သည်လောဘမှုစိတ်10ပါးလုံးမှာရှင်နေဆိုတဲ့နောက်တော့ तू ဟာရှင်းပါပေါ့ဒိဋ္ဌိသည်ဒိဋ္ဌိကတတံပြုတ်အခုပါလေဒိဋ္ဌိကတတံပြုတ်ဆိုတော့ရှင်းပါပေါ့မာနသည်ဒိဋ္ဌိကတဝိပယုတ်ကြမှာဆိုတော့မရှင်းဘူးပေါ့ဟုတ်လားဒါဆိုရင်အာကုသိုလ်စေတသိက်14ပါးတည်းကစဉ်းစားရင်မောစတုတ်က4ပါးလောဘရယ်ဒိဋ္ဌိရယ်ဆိုတော့6ပါးဒီမှာ6ဖြစ်နေဟုတ်ပြီလားဒီဘက်ကူးမယ်ตบะสิทธะตาตารณะสิทธิ์9บาติสิทธิ์อาลงมาရှင်เนี่ยလीပါมาပေါ့วิเตติดွေ30ก็ล้วยกามสิทธิ์44ဆိုတော့ด่าดွေ30เด้มันบาเด้แต่จังရှင်มะล่ะရှင်มาวิสาระติดွေ30ก็ล้วยกามสิทธิ์44ဆိုတော့ तू แลရှင်มาอดีนอกขะติวิสิกฤษาตัณฑยุสิทธิ์ตบาเยดွေ30ก็ล้วย17บาล้วยอกုံရှင်เนี่ยဆိုတော့ရှင်เนี่ยวิริยะติดွေปิสวิญญ์30ตัมปริสัยดွေตันติรณะ3ปิสดวาราวิสัน16บาก็ล้วยอกุญชินเลยซะ16บาเด้ไม่ป่าได้ด้วยจังปิติติกามตอมนัตตะตะหาโกสิทธิ์18บาลงชินเนี่ยดากามสิทธิ์เนี่ยตอมนัตตะหมอบุล่ะสันดอกะม้อหมู่ดွေเนี่ยอายิสิทธิ์18บาดาโลภหมู่ลิโอเคดาโซยิงโลภหมู่ปฐมอติงคาริกะติอิญญาตมันเสตะไตมอสโตเสตะ4บาโลภะทิฏฐิ6บาอารมณ์ป้องละยิง19บาတော့เสตะไตโตนี่ရှင်းခက်လားခက်လားကိုယ့်အကူစဉ်းစားပြီးတော့ဘေးရင်တွက်တယ်လို့တွက်သွားတာကျမအဲ့လိုတွက်တယ်ကျမစာကြက်ခဲ့တော့ကကျမတို့တုန်းကခစ်တုန်းကကြတော့စာရွက်ကတိတ်ရှာတာစာရွက်မရှိဘူးစာရွက်တွေဆိုတာရွှေနဲ့ဆက်ပြီးဝယ်ရတာစာနယ်ဇင်းတွေဆိုလဲစာအုပ်ကတန်းစာရွက်ကိုရှောက်ပြီးတော့မှရိုက်ကြရတယ်ကျမကစာနယ်ဇင်းဓမ္မဗျူဟာစာဆောင်ကျမတို့ကထုတ်တယ်အဲ့တော့အဲ့ဒီမှာရွှေနဲ့ရှားတယ်အဲ့တော့ကျမတို့စာတင်သားဘဝကျမတို့က1989မှာကျမဘီးဒီမှာစာတင်နေပြီအဲ့တော့အဲ့ဒီ89အချိန်တုန်းကစာရွက်အရန်ရှားတော့ကျမတို့စာတင်သားဘဝကြောက်တင်မုံနဲ့ကြောက်တန်နဲ့တွေ့ရတာကြောက်တင်မုံကြောက်တန်ကဖြစ်လာရင်မကြံတော့ကိုရေးထားတာမရှိတော့နောက်ပိုင်းကျတော့ဘာလို့ရလဲဆိုတော့ပြက်ကြိန်နေပြက်ကြိန်နေရဲ့နောက်ကျောတွေဒီကျမတို့ရဲ့စာကြက်တဲ့ကိုင်းမယ်အဲ့ဒီမှာရေးရအဲ့တော့ရေးပြီးတော့တွက်သွားတာအဲ့ဒီတိုင်းတွက်သွားတဲ့အကြောင်းကျမပြောပြပြီလေကျမတင်ဟာနီဘရောမစာမကြက်ဘူးဒီတိုင်းတွက်တာစာမွေးကန်နဲ့လည်းကိုယ့်ကိုတွက်သွားတာဟုတ်ပြီနော်ဒါဆိုရင်လောဘမူဒုတိယအသင်္ခါရိကဆိုရင်ဒုတိယအသင်္ခါရိကဒီသောမနတ္တသဟာကုဒိဋ္ဌိကတဝိပယုဒီမှာကြည့်စာရရင်လွဲတယ်ဒါဆိုကြည့်အောင်လောဘမှုဒုတိယအသင်္ခါရိကတိသောမနန္တသဟာကုဒိဋ္ဌိကတဝိပယုအသင်္ခါရိကဆိုတော့အညာတမန်73နဲ့ပြောရင်တပ္ပစိတ်တာတာရဏစေသိက်9ပါးရှင်းမစိတ်အားလုံးရှင်းတော့ရှင်းမယ်ဝိတက်ကလည်းဒွေ30ကလွဲရင်ဆိုတော့ရှင်းမယ်ဝိစာဘာကလည်းဒွေ30ကလွဲရင်အဒီမောက်ကလည်းဝိစီကိစ္စတံပြိုးစိတ်တည်းနဲ့ဒွေ30ကလွဲရင်17ပါးကလွဲရင်ရှင်းနေဝိရိယကလည်း16ပါးကလွဲရင်ဆိုအဲ့16ပါးတည်းသူမပါဘူးလေရှင်းမယ်ပီတိကလည်းကာမစိတ်ထဲကသောမနတ္တတဟကုစိတ်18ပါးဆိုတော့လောဘမှုသောမနတ္တ4ပါးလုံးရှင်းနေဟုတ်လားဟုတ်လားဟုတ်ပါဘူးစန္ဒကလည်းမောမူစိတ်နှစ်ပါးနဲ့ဒွေ30ကအာရစိတ်18ပါးလွဲရင်ဆိုရှင်းတယ်။ဒါဆိုအညတမန်73ပါးလေ။ဒီဘက်သွားမယ်။မောစတုတ်စိတ်4ပါးသည်အကုသိုလ်စိတ်12ပါးလုံးအောင်ရှင်းတော့ရှင်းမှာပေါ့။
ลောဘစိတ်တိတ်တိလောဘမှုစိတ်၈ပါးလုံးဆိုရှင်းမယ်ဒိဋ္ဌိစိတ်တိတ်တိဒိဋ္ဌိကတတန်တယုတ်စိတ်အခုဘာစိတ်လဲမရှင်းဘူးမာနစိတ်တိတ်တိဒိဋ္ဌိကတဝိပယုတ်စိတ်၄ပါးဆိုတာရှင်းနေဆိုသူကဒိဋ္ဌိနဲ့မာနချင်းလိုက်တဲ့၆ပဲမဟုတ်ဘူးလားအလုံးပေါင်းလိုက်ရင်သူလည်းဘလောက်ပဲလဲโอเคညာတယ်เนาะแกตัตติยะอติงคาริกะตัตติยะอติงคาริกะကိုကြည့်ဥပိ္ခာตหาคุဒိဋ္ฐิกตะตัมปยุตสามเจตีခင်อปิมันขันอะไรสามเจตีดิโลเวสว่าแกตบะสิทธะตาตารณะสิทธิ์คุณะบาติสิทธิ์อาลုံးเนี่ยဖြစ်တဲ့အတွက်ကြောင့်ရှင်းနေวิเตติฎွေတစေကလွယ်ရင်ရှင်းနေวิสาราติฎွေတစေကလွယ်ရင်ရှင်းနေอดีมอกขะติวิสิกฤษาตัมปยุสิทธิ์เนี่ยฎွေတစေကလွယ်ရင်17ပါးလွယ်အဲ့လိုဆိုရင်းဆိုရင်းနဲ့စားကြည်နေတာวิริยะติ16ပါးကလွယ်ဆို16ကအာရိစိတ်တည်းရလေအခုစားလောဘမှုဆိုရှင်းနာပေါ့ปิติติปามนันตาตหกุสิทธิ์အခုဘာကြီးတော့ปิติจินสันทะติမောမှုတွေနဲ့အာရိစိတ်ဆိုတော့ကလောဘမှုဆိုရှင်းနေဆိုတော့ပီတိကျင်းတော့အညာသမန်းစေတသိက်ဆန္ဒပါဟုတ်တလားဒီဘက်သွားမယ်မောစတန်စေတသိက်၄ပါးသည်အကုသိုလ်စိတ်ဆန္ဒပါလုံးနဲ့ရှင်းနေလောဘစေတသိက်သည်လောဘမှုစိတ်၈ပါးလုံးဆိုရှင်းနေဒိဋ္ဌိစေတသိက်သည်ဒိဋ္ဌိကတတန်မယုတ်စိတ်ဆိုရှင်းနေမာနသည်ဒါဆိုသူကဘယ်လောက်လဲ6ပါ6ကဲစနစ်ကဲပေါင်းလိုက်တော့ဩ18ဟုတ်တယ်လားဟုတ်တယ်လား18ပထမအသင်္ခာရိက19ဒုတိယ10တတိယ18သဒုဋ္ဌအသင်္ခာရိကကြီးလိုက်တော့ဥပိ္ခာတဟာကုဒိဋ္ဌိကတဝိတယုတ်အမမောတဲ့စက်ကျင်တယ်တပ္ပစိတ်တာဒါရဏစေတိတ်ခုနှစ်ပါးပြီးစိတ်အားလုံးနဲ့ရှင်တော့ဒါလည်းရှင်တယ်วิเตติฎွေ30ก็เลยจม้าอยู่แล้วสายามเลยไล่ပြောวิเตติฎွေปิสะวิญญ์30จင်อารมณ์เนี่ยရှင်เนาะရှင်เนี่ยวิสาระติฎွေปิสะวิญญ์30จင်တော့กามสิทธิ์44ဆိုတော့ရှင်เนี่ยอดีมอกขะติวิสิกฤษาตัมเมยุสิทธิ์ตบาเยฎွေปิสะวิญญ์30เยဆိုရှင်เนี่ยวิริยะติ16บาก็เลยဆိုရှင်เนี่ยปีติติဥပ္ပမနတာဆိုကိုဥပိ္ခာဆိုကြည်မယ်ဆန္နာဆိုရှင်းမယ်ဘယ်လောက်လဲဆန္နာပါပြီးဒီဘက်ကမောစုသည်အကုသိုလ်စိတ်ဆန္နာပါဆိုရှင်းတယ်လောဘသည်လောဘမှုစိတ်၈ပါးလုံးဆိုရှင်းတယ်ဒိဋ္ဌိသည်ဒိဋ္ဌိကတတန်တယုတ်ကြမှာရှင်းတယ်ဆိုအခုဝိပယုတ်ဆိုတော့မရှင်းမာနသည်ဒိဋ္ဌိကတဝိပယုတ်ဆိုဘယ်လောက်လဲ6ပေါင်းလိုက်တော့โอเคကဲตาติงคาริกะလို့ပြောတော့ပထမตาติงคาริกะဆိုရင်ဒီ19ထဲမှာทีนาเมตตาထည့်လိုက်တော့19ထဲမှာทีนาเมตตาထည့်လိုက်တော့21ဒုတိယอติงคาริกะလည်း19ထဲမှာทีนาเมตตาထည့်လိုက်တော့ဒီမှာဘယ်လောက်ပဲလဲ21တတိယตาติงคาริกะကိုယူရင်ทีนาဒီထဲမှာ2ထည့်လိုက်တော့20စဒုဋ္ဌသတင်္ခာရိကယူတော့18ထဲမှာ2ထည့်လိုက်တော့20 okay ခက်လားအဲ့ဒီမခက်တာကိုလိုက်မရေးပဲနဲ့အိမ်ကြရင်ကုခိကစားပြဲပေါ်ပါတယ်ဒါပေမဲ့ကောင်းတဲ့ဗလာစားအောင်နဲ့မလုပ်သေးပဲနဲ့အကျန်းလေးခုနလိုပဲမနစ်ကအဟောင်းပြက်ကြရင်နေမရှိဘူးလားအဲမင်းသမီးပုံတွေပါတယ်ခြတာရေးပြစ်ဖျားပုံတော်တွေတော့မလုံးနဲ့ပေါ့သဘောပေါက်သလားအင်းဟုတ်ပြီနော်မျက်နှာပုံမျက်နှာမှာသွားမရေးဘူးလေနောက်ကြောင့်အဲ့တော့အိမ်စာကအိမ်စာပေးလိုက်မယ်ဒေါသမှုစိတ်နှစ်ပါးရေမောမှုစိတ်နှစ်ပါးရေဒီနေ့ဆ ्याम တော်ရေးချိုတက်လိုက်တဲ့အာဟေစိတ်18ပါလေ့ကျင့်ခဲ့ရပြီလားကျင်ညာစရာရှိပါတယ်နောက်အပတ်ကြလို့ရှိရင်ကျမတို့ဗုဒ္ဓဟူးကြာတပရေတောက်ကြပြောင်းပြီနော်ဟုတ်ပြီနော်ဟုတ်လားဗုဒ္ဓဟူဇာတပရိတောက်ကြပြောင်းသွားပြီနော်တနင်္လာနေ့မလာနဲ့နော်ဟုတ်ပြီနော်ဓမ္မမိတ်ဆွေတို့တဲမှာသင်္ဏန်းသားအဟောင်းနေရှိတယ်ဆိုရင်ရောအတိတ်တွေလည်းပြောချင်ပါတယ်ကျမတို့ယေရှုတော်ရှင်ဆရာတော်ကြီးဖြစ်တဲ့ဓမ္မဘေရီဆရာတော်ဖရာကြီးကအခုလာမဲ့တနင်္လာနေ့ကစမယ်ပေါ့နော်ခုလာမယ့်တနင်္လာဆိုတော့30ရက်နေ့ဇူလိုင်30နဲ့31
ตเนี่ยล่ะเนี่ยเองอ่ะมันเนี่ยใบมามันเนี่ย9นาทีกว่ากันนี่9นาทีมาจมารู้เสียรบยาနိုင်ငံชามาปูชะเกเรนี่แกอเมียนဖြင့်บริบัคคิยาจင့်สินကိုเสียรบยาตื่นไปเหมเด้เนาะတော့ธรรมเมษีโหอทุทะဖြင့်เนาะอภิริมาตีนจู9ใบลงตื่นปี้ตู่ญามาตက်နိုင်เหมเนาะบริบัคคิยาจင့်สินကိုนี่แกอเมียนเนี่ยโอ้เสียรบยา9ရက်ดิดิตื่นทวามเหมJuly 30-31 so တနင်္လာနဲ့အင်္ဂါပြီးရင် August ကျတော့6ရက်9ရက်ကိုနားတယ်ဆရာတော်ခရီးထွက်เสียရှိလို့73 24 20 21 29အလုံးပေါင်း9ရက်ပဲဆရာတော်ဓမ္မမိတ်ဆွေတို့ကျမတို့ပြန်တင်ပေးပါမယ်တဲ့အဲ့တော့ဓမ္မမိတ်ဆွေတို့တက်နိုင်တဲ့သူတက်ချင်တဲ့သူတွေအခုလာမဲ့30ရက်တနင်္လာနဲ့အင်္ဂါ2ရက်မှာကျွန်တော်30 31မှာသင်တန်းရှိတယ်ဟုတ်ပြီနော်ကဲနောက်တစ်ခါကျမတို့ဓမ္မစကြာကအရေးကြီးတာကိုဟာပြောအောင်ဓမ္မစကြာမနှက်ဖန်နော်ဓမ္မစကြာတုတ်တော်သင်္นานကမနှက်ဖန်ကျမတို့နေ့လေတနာရီစမယ်နော်တနာရီကနေပြီးတော့ညနေ9နာရီခွဲထိနော်9နာရီခွဲထိဟုတ်ပါလားကဲဒီနေ့ကျမတို့ဗုဒ္ဓမြတ်စွာနဲ့ပဲဆိုမယ်အမျှမဝေတော့နော်ဗုဒ္ဓမြတ်စွာလောင်းလျာရုံငါနောက်ဆုံးအတိပါရမီလူနာမြတ်စွာချမ်းသာ၏အတက်ပြည့်၍ဖြေခဲ့သည်ဗုဒ္ဓမြတ်စွာသာသနာတွေ့တော်ငါပါအတက်ဆုံးစေမီနောက်မဲ့ဆုံးပေါင်းခုလိုတွေ့လိုကုသိုလ်၏โจซามิพุทธันตระณังกิสามิธัมมันตระณังกิสามิสังฆันตระณังกิสามิมิงลาปองเนปิสงจาบาสิโกเสิกเนเผาจัมมะจันนาจาบาสิเตเสจจัมมะสวาภิตรอกองเตยามยาสะเตตะวาโตอาโตจิ้นจั่นหน่ายจาบาสี